Medanita garaloke tamabatu dukhankara. Medadidala randihi dukhandu buddhi davaza. Loke tadawa alili komi bola loke dagavadu enai. Medanita garamita ilu puibhyu ba wengwe la minyidi. ปัมมะตะตะวะตะตะเวอิมยะเสโรอะตะเยชงกะกัมมนสวาทุกขังกะระตุเลวันตางะเลชวนเปญนะลุงเสวะลังลายะคุฉันตาโกปิหลยะปะตุยันเลกินเวเปละมะคะอิยะปะชวนมะอะตะเยทุมปะปะเสตะติ เมตตาติตะละรันติเมตตาปวยละยะเอตัสสังติอะยังอวาทุภิเมตตาติตะละรันติเมตตาปวยละยะเอตัสสังติอะยังอวาทุติพุทธิตังบงบงล้วนถมวนมะละทิตฺเวอกงทาปัสสะกะปะคิปเวอะปิเปนัยตินเนมยาสวาตัตตวาทุติ ทุกขันตุโกสิกเอกาเบยังกวายฤวันตาตกะฉันตาจะปาสิกงตะติอะละตะเตยฉิกินตุราเสมยา32ดบองอะยะเสมญะอนันตสัจจาวลานะชี้จะตออนันตตัตตวะฤว เมียกะเถิงกิญญิงจะเสบุอเสยกะเถิงกิญญิงจะเสบุณะลงเสวันเอจัญญะเสบุอะลุเมตตาฑะตุยปุหลุจายออกเมตตาบุสาไบกะเลฤบุญญิสุเปฤนอกกะไล่ปี้ดอตะคอกสีอะลุญีออนสุไล่จะปี้ได้อะคะอะลุ3กอกสีติญญีติญญะแท้เมตตาปูจายะเมโกสัยนะพยา เมตตายันตุดาตมุอปุเกมปาสิเมตตายันตุดาตมุอปุเกมปาสิเมตตายันตุขอรามุขันธุเมตตายันตุขอรามุขันธุเมตตายันตุขอรามุขันธุ ขันติอิยังดอตมังดอนหลั่นไหนบาสิขันติอิยังดอตมังดอนหลั่นไหนบาสิขันติอิยังดอตมังดอนหลั่นไหนบาสิขันติอิยัง
Kande nalo asembo shwembyong javase Dome daswan, gabalwan, nyenchan javase. Mitta mesu dakala ketu bhongla hodu tabada. Mitta bhubhatu gandhi nadu kandu wadhi davasa. Loki tadawa alili komi bhola lokatagavadvenna. Mitta mesu dakomi dadi uda mesu daka nabambhenjithi. Abada nini nyanya katila kala daima. Dupola kaya kaya lezoa puendi hotu mocha madu pibase tadi. Meda bubadu gandhi na meda diwuda minzu taka napa iya napya. Wadi da chong amu agonto basalu yo napa tada wadodi. Abada nini nyanya katila kala daima. Dukandu gozay napshyan lo eksabhyen bhiga chwewa chandara muja baze kaundadi. Dao doya chao se gogu. Nada labi yao khanaya. Yaja gala khananayi. Sangamine jenga sati lo magwemyo. Karuna shimyaya naye kunyimu adenga. Senje bare damadame ma u newe au dosusu. Mie midhade su ni nekwa alo midhu midhade pangsu lo. Kamudhuku bhisebo senje bato. Dhamma tabe ngô yaku medha adhita medha bhrana ne satcha phunle bhavi. Dhamma tabe mwedo akhe yoshi lageja gondho diya chikhe. Dura se bhondo ne dekwa tamsehra bhondo ya se miyena. Ananda se chya wala maashija gondho ananda tadawarwe. Bhiya khate ginyinja bhase, siya khate ginyinja bhase nilo se iwan. Echanya vaze lo medara dwe pshan webira. Oiro dhuttiya nya dhamadave go. Yaku satyan phunle bhavi. Dhamadave satyan phunle bhilo. Jinyalere che bhave khonayi kwe. Namine lo jodole maashi. Ege dhaka manga dhavana. Bonya khide naudare. Ega do dandare dawana, ega do wini wadayom. Anaudare du mashimya la swadho. Bounya khede kamu miyoziko jecha saibyo ya leya mi gaune dure bayamya swadhadhanaro nai. Ega do dasu de dabangde. Ekato dapongde dasu de susu sisi. Kama kutolo nga matamiyare ko katawa napyulo choko atu cha gondi pshiwe. Ekato dasu de dapongde. Tantare dawana lupine napisore dukati tantara de kwe mafyo vyo ji jinli jaya gondi pshiwe. Ega do de su de de paun de. Vini vada yau meke paun yi pyo vyo si ga. Amya di pyang mo ya ne buddha aung jangan si to.
Adudu samyang yue chodang wenjaya le gaudadi. ညီညွညွညွစူပေါင်းပြီးတော့ပြုတဲ့ကောင်းမှုရှင်အလုံးလူပိနတ်ပြီးဆိုတဲ့သူကတိဘဝတန်တာခြင်းလို့လေအလုံးတပေါင်းတဲ့တစည်းတဲ့စုစုစည်းစည်းပဲအိဗဝိညာဉ်ပြန်တော့လည်းပဲအဲ့ဒီအစုအဝေးကြီးတစ်ခုလုံးအစီအယုံကြီးတစ်ခုလုံးဟာနိဗ္ဗာန်ကိုတပေါင်းတဲ့တစည်းတဲ့ဝင်သွားရတယ်လို့ဒီရသနာဂါထာကဆိုထား အဲ့တော့အေကတော့ကမ္မကတ္တဝါနာစုပေါင်းရပြုတဲ့ကောင်းမှုလို့ဒီလိုဆိုရဲကိစ္စမှာဘာတွေပေါင်းသလဲလူလူချင်းပေါင်းတာပဲစုပေါင်းသလားပစ္စည်းတွေပေါင်းတာပဲစုပေါင်းသလားအလူတွေပဲစုပေါင်းသလားအဲ့ဒါတွေကတော့ပေါ်ရန်စုပေါင်းတာတကယ်စုပေါင်းရမယ့်၄ပဲကဘာလဲဆိုရင်၄ခုရှိတယ်သဒ္ဒါယ သီလစာဂပညာရေသဒ္ဒါယသီလရေစာဂရေပညာရေဆိုကြည့်ပါအဲ့ဒီ၄ခုညီပြီးတော့အဲ့ဒီ၄ခုပေါ်မှာပေါင်းတာကဒါ collective donation ကတရားတွေအလုံးတညီတွေတညွတ်တဲ့ဖြစ်အောင် အသင်းတစ်သင်းလားဘွဲ့တစ်ဘွဲ့လားအစည်းအရုံးတစ်ခုလားအော်ဂနိုက်ဇေးရှင်းလားဆိုရှယ်ရှင်းလားအေးစုပေါင်းကြတယ်ဆိုတဲ့နေရာမှာအားလုံးသရတရားကိုတည်ညီတဲ့ဖြစ်အောင်စူးစိပါကွန်ဖီဒင့်ပေါ်လေယုံကြည်ချက်တွေညီရယုံကြည်ချက်တရားတို့မျိုးပြင့်နေလို့ရှိရင်လူချင်းသာပေါင်းထားတာစိတ်ဓာတ်ပေါင်းလို့မရဘူးအဲဒါကြောင့်မို့လို့တိ စုပေါင်းတဲ့နေရာမှာအခြေခံစည်းမျဉ်းဟာဘာလဲဆိုတော့ confidence เนาะယုံကြည်မှုအလုံးတည်ရရှိပြီသဒ္ဒနောက်ဒုတိယညီညွတ်မှုကဘာလို့လဲဆိုသီလကရိတ္တာအဲ့ဒါလည်းပဲအလုံးကြီးရအကျင့်အလုံးညီညွတ်ကိုကျင့်တရားကောင်းတဲ့ပုံမှာအလုံးစုပေါင်း နောက်တတိယချက်ကဘာလဲဆိုစာဂစာဂဆိုတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့ယက္ခမှာစေရနာလို့ဘုန်းကြီးတို့ဒီလိုအဓိပ္ပာယ်ဖွင့်ယက္ခကျတော့စာဂဆိုတဲ့ပုဂ္ဂိုလ် sacrifice ပေါ့လေဆွန့်လွတ်ဘာကိုဆွန့်လွတ်ရမလဲခုဆိုလို့ရှိရင်နော်ပရိဟိတအလုပ်တွေလုပ်ကြတယ်တိုင်းကျုပ်ပြည်ကျုပ်ရာကျုပ်ရွာကျုပ်ဒါတွေကိုလုပ်ကြတဲ့ကောင်မှာ ကိုယ့်အတွက်လုံးလုံးမယ်ဆိုတဲ့အချိန်ကိုမလိုရဘူးသူတို့ဘာအတွက်ဆွန့်လွတ်အချိန်ဆွန့်လွတ်ရတယ်အဲ့ဒါတော်တော်ကြီးကြီးတဲ့အချက်မအားဘူးမအားဘူးဆိုတဲ့လူတွေကိုစုစည်းထားရင်အဲ့ဒီစုစည်းမှုကမကြခင်ပြတ်တာအမအားဘူးဆိုတဲ့ဒေကန်ဒီပရဟိတအတွက်အချိန်အားကိုပရိသတ်ကြီးကိုယ်စီပွားရေးလုံးမဲ့အချိန်ကို သူတို့ဘာအကျိုးစီးပွားအတွက်တနေ့တနာယီလတနာယီလဆွန့်လွတ်တာအချိန်ဆွန့်လွတ်ဖို့ရတာဒီကနေ့ခေတ်အတော်ခက်အဲဒါကြောင့်စာကဆိုတဲ့ပုဒ်တိတိပရိသတ်ရဲ့အာလုံကိုယ့်အတွက်အလုံးလုံးမဲ့အချိန်တွေကိုသူတို့ဘာအတွက်လုံးဖို့ဆိုပြီးတော့များများကြီးဆွန့်လွတ်ပေးကြပါနောက်အချိန်ကိုဆွန့်လွတ်ရုံနဲ့မပြီးသေးဘူးနောက်ဒုတိယဆွန့်လွတ်ဖို့ကဘာလို့လဲဆိုတော့ ပါဠိစလုံးနဲ့ပြောရင်တရိရဒုက္ခပြောကြည့်ပါမိမိခန္ဓာကိုယ်ရဲ့သက်တာမှုကိုလည်းပဲဘာလို့ရအောင်လဲဆွန့်လို့သူတို့ဘာတဲ့လှုပ်လှုပ်ပြီးဆိုလို့ရှိရင်ကိုယ်ပင်မခြင်းပင်မသွားလိမ့်မယ်မသက်မသာရှိခြင်းရှိလိမ့်မယ်အာလုံးလုံးရင်ဖြားခြင်းလည်းဖြားသွားလိမ့်မယ်ခေါင်းခိုက်ခြင်းလည်းကိုက်သွားလိမ့်မယ် အဲ့တော့ခန္ဓာကိုယ်သက်တာမှုကိုသိမ့်မမောတဲ့ပုဂ္ဂိုလ်တွေဟာသူတို့ဘာကျိုးစီးပွားမလုပ်နိုင်ဘူး။မိမိကိုယ်သက်တာမှုကိုအလွန်ငဲ့ကွက်တဲ့ပုဂ္ဂိုလ်တွေနော်အဲ့ဒါကိုပါဠိစာပေကခေါ်တဲ့သရီရဒုက္ခဂိဒ္ဓသက်တာမှုကိုသိမ့်မမောတဲ့ပုဂ္ဂိုလ်တွေဟာသူတို့ဘာကျိုးစီးပွားကိုမလုပ်နိုင်ဘူး။ဒါကြောင့်
Kulo prayita logani suche wakti go lodo mahi sloji. Mimi ye teta mu go palo biya mane. Sonoyame abemakhaneya. Yeji ra dinche besaga. Mimi kana go teta mu go sonlo che. Mimi ye chayne go durva adwe sonlo che. No? Era saga. Now, the other check out of Barrel is a pinya, a vinya. Era yeshingu benekuya. That I ye the liye saga ye pinya ye. Brida ye bioji ba ola. Yogi ye de niyame, the lare niyame, gojin de yare niyo baze. Son lo mesure seidade niño baze kujo kuzi wa son lo mesure seidade niño baze Ya sabiyaye di dedana O abyesa wegi ngawuru ga hogere dedana napo no Dutiya dedana Dutiya dedeyaha adeta mola Pale Adeta go parita ka dulu goje Hello, Mama Bion. Go by Bion. Another go, Bojido Joji Naga. Forget yourself, David Joji. Go address, meet Halaja. Kojo go Ziva go, meet Halaja. Era another. Era self forgetness, Dilo. Patron Rasega, Edilu Bada Bianago, check. Jaman Saisyaji Patron Rasaya. Daitada Gorama Buddha Di. Jesus Christ Ningaya Jojo Soyui. Muhammad Nita Tongjo Soyui. Self-forgetfulness go Pyodwavi. Dusauji Ma Ye. Era Ananda go Jigani Alam Luda Daine. Hami Ambrida Ye Bada Bhyayi. Go, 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 balo, ta. Meda, go, go, de, si, ramate. Mimi, go, go, si, ramate. Self-forgetfulness, ka, ni, selfishness, pita. Era, salo, si, gulo, brahida, loga, lulu, miyara. Era, saga. Era, ya, de, believe, domho, confidence, yonji, mudra. Nega, dila, karaita, kojendaya. Donga barele sacrifice mimi ye teta mune mimi ye josiwa balawa me sonwa now zaruda shekaro pinya adinya le shia any legu boma balawa rale pawa era supong sore achegan simien ha di legu Any lingua nija bi solo she ye, benayo pongtada, edi pongtada, di then di luriha, di boa male, edi lingu pong, dudu lojare, dueja, lubi duale, dudu be, nabi dele, dudu bere, or kibi desalo de kushida, umakwa, dame biaso, edu lumiuri. Any lingua manijena, edi ujida majaga, guadama, edi atajida majaga, piatama, lingu manije. Uri atayde kong kwecha bhecha. Era jang legu nita. Era leche ta nijin dhubi nabi mata dhabhavne mohu. Neba wendwa le dhabhavne wenjaya me subira. Da legu pyotara. Da leri panita jire sa. Ege da gamangada wana ponya kete naudare. Ega da dandare dawana, ega da wini wadayo. Anoudare dumaji miyala zwada bongya kiti kambu miyosi goche cha saibyoya. Leyami gaune dure di paya miya zwada dana roma. Ega da dada di la saga pinya lije nizwa su bongya gondi piye. Ega da da zude da bongne. Tantari dawana lubjine nabi sore dukati tantara dekwe ma pyo pyo ji jenli jaya gondi pshiwe. Ekato da zude da bongde.
Wini wode yung bege bauni yobyo ziga Amyai di pyan mo ya ne buddha au jangan zido Aduru samyang yue jodan winjaya le gongdadi Bahira Pradayi Yasabhiya Mingra on Tabang Sone Doyagoma was a labi mega sa labi your leyeti Dama Sekalo Sure Tesa Leva Teya Naye Taina Ho Teye the Vada Vada Vampi Choye Miao Dagunaga Jotare to forget yourself Adago Mija Sure Dog Horo นาบาสโลยะหันน่ะဖြစ်เออแล้วเนี่ยสมัยเนี่ยปรมาสีย่อมเนี่ยออร์แกไนเซชั่นมา 95 Yada Yahan Namene Joy, a shin Yada Luna Mene Joy, no, the Tita Yada Hola Aviga Yada, Dalevi Yada, Ere Namega Tatuni Amiha Vadulesoloji, Duzada Dazabreda, Dida, Vigana, Nozan Gade, Mudamiji. Era yada ne duza daroga muere da yada. Eri yada ya bondi dengeje ngaya atiri hive ngaya ye dari ati dari baranadima. Alon sisen kande lure kilo bioye kambago lexari lure e lure. Eri ngaya ngaya ye. Any ngayo dure, deyosi ye, adi ma. Ni yo nya yo, ni puri dehi duri ye hi. Yau cha loa ma mare diwaini. Ni puri dehi nisse hi. Yau cha loa ma mare ka waini. Reda ye ye mi bila. Diwaini, diwaini golo badure ji di. ไปมาเรยีเวก่าดาเรอกုံลงซอดาเรอกုံลงเอ้อดาเรเนี่ยเฉิงกุนนี่จ้าเรตะดิตา 90 เออเนชิตวยญาชิตวยเอริดูนี่ยอจายอมิมารีเนกะมิมารีเนตีมิมารีเนซูตอกซามูยิบิ่ดอฉิ่งพ่นกัมมะโกไล่นี่เดดีหลูบ้าง 90 ကောင်းတယ်ဗောကဲမနေ့ပြင်ကလည်းချက်ပါအောင်ရုပ်တည်တောင်းနဲ့ချက်ပါဟင်းပဲတော်တော်လေးကောင်းနေအောင်နောက်တည့်ရက်လည်းရုပ်တည်တောင်းချက်ပါဟင်းလုံးပါအောင်ဆိုတော့တော်တော်လေးမကောင်းကျင်တော့သုံးကလောက်ဆက်လာတော့ဘာဖြစ်ချက်ကစွန်ရွယ်ဟင်းလေးပြောင်းကျင်လာတယ်ခေပြီးအောင်ပြောရမှာဟင်းခွက်ပြောင်းကျင်တယ်တဲ့ ထတယ်လေးလေးစားလာတော့ဒီအရသာဟာမဖြစ်လာတာလေညင်းငွေလာပြီးတော့ဘာလို့ရှင်လာလဲဟင်းခွက်ပြောင်းတာဟာဒကာကြီးတွေပူပြောင်းနေတင်တာဟင်းခွက်သဲရိုးသွားရင်သူကနောက်တစ်ခွက်ပြောင်းပြောင်းစားကြတယ်နော်မိန်ဒစ်ကိုစားရင်စားရင်ညင်းငွေတော့ဆိုက်ဒစ်ကိုသူတို့စားကြတာအဲ့တော့သတိသားငါးဆယ်ငါးယောက်လေခံစားရင်ခံစားရင်ဒီကာမကိုဘာဖြစ်တာညင်းငွေ အရသာတေမတွေ့တော့တတလဲလဲဖြစ်တော့အဲ့ဒါကြောင့်တခုသောညမှာခတ်စောစောသူတို့တွေမောမောပန်းပန်းနဲ့
Aicha. Kare bimarile mobiro ei sore bimarile ei di mode bimarile ei taule tau jar ei do biu biyeri. Aku yoga ya biu biyeri ei se bira dejo mia koko ne hausia yini ga dre de yiri ga yoja. Awo de ga luen se biu biyeri de biye. Eri de gonzong de di da maunya daga. Nagaunjo iya ga no. Uro akane chile chile yo, mimari, tolong pele piu peye ini na akau tue. Erari akau lo jute emu sebuane mieno. Uga, nyau yang akani runga. Lampare lo turu mienare di mimari kaje dari de cendere akau lo hali. Dautane biethare alauni lo erilu tenwara. Tolongane di darah alam di lubeh jenwar ini jauh bimari ini jarah bagi di paham biro poni lah heh, dah poni lah ini dure eloteh. Sayi di dua lom jah biro di ini jauh biro kau kau ne kau ni reka jadi reji biro. Ah, ikanah dah kau ne lah di biro alam di bengah kane biro lo jauh dalam di bu. Ritaji, sesuatu kata, aduba bimpilengga za batengera, aduba. Kalau aduba sura tanya, lolo piau bir, aduba tanya, lolo jauh. Era aku bakalai soye, wipanlata kabakome, tanya wipanlata amamara. Seda vipanata soyen ayu mara adhi mara Dedi vipanata soro ayu mara Vipanata benaba Aduba boma amadunje Anaisa boma dunje Dukha boma dunje Nada boma dunje Anaisa go nisa lo mame di me yu me Tungu bo no Era seluruhnya itu ni lini era miao cale je kajar. Daba kole wipan lada senapa. Daga sarabolego nalele oboiro jobya. Era aduba lo chen dekai pilih le ya udah aduba jemiro nyau yang jor. Dekau yang jama aduba dekai tena. Ha aduba ngaji ulang ni ngaji ni yang ni le. Tamu lo si yang aku ramai tu dan jire mea yang ni liyong adalah asesu yang siapa kau leh tak jauh siapa kau leh tak sobiro. Ei moga ni ohi biru dekapun biru simpi doa. Eri si nyasa biaga nyasa lagi ngapa? Yang nabi orang cipta biru mira oh mani ni lah. Dekau jauh si oh biru simpi doa ha thailam boji biru kan. Ubadudang wadabolokok, ubadudang wadabolokok, lokaji tijapu kong rapelu, obiro sembi doa. Ya sabiya goramiya, eh adi abah yaudah, biaga. He, ehi yata, mabai yata, dila, dila, dima, jau siyami shibu. Ha, aku yaro yavi, sabiya, biya shirama, yaudah. Era bayar ramah jodoh bayar hati bini dibadaya sah homle, na? Tanda kerjari dila kerjari mau, tu baca mira tu bila lah. Aduba mira tu bila lah, aduba kata sah homa boh, na? Era doa orang lain dong, ya sabiya dia ni gosong ayam dem itu pada bangkit. Allah barai lima ujiku aduba mimiro simpi doa. Ayam ini mimiro dapat je, je biro bayar si mau nadi mimiro bayar ni no biro ni ni ro. Mole no ma abuyo mimiro nabiyo sya. Ada beli duga demi lusha, dedo lusha, mikra umbe lay lalo. Aja so bayar di ni de, abiro lay lalibi. Abinya dah dua ibyam bila ino di dah ibyam badaroh mabe subido biaga degoroh ne kueha. Aro mabo fi pemisine biaga degoroh ne kueha biasi mau ya.
ဘေးကြီးဝရသားကမြတ်စွာဘုရားတပည့်တော်သားပြောက်လို့ရှာတယ်ဘုရားသားတယောက်တော်ရဲ့ရောက်လာတာမတွေ့လိုက်ဘူးလားဟဲ့ဟဲ့မောင်ရသားသားပြောက်ရှာတာထက်ခန္ဓာပြောက်ရှာရေမကောင်းဘူးလားဒါလေးပဲပြောလိုက်ရတယ်သားတယောက်တွေ့တယ်မတွေ့ဘူးဘုရားမဖြေပဲနဲ့ဘုရားကပြန်ပြောတာဗာတယ်လေသားပြောက်တာကိုရှာမဲ့အစာ ခန္ဓာရေခန္ဓာရေခန္ဓာရေပျောက်ဆုံးပျောက်ဆုံးနေတဲ့ကိုရှာလိုက်ရေမကောင်းဝေဘူးလားအဲ့ဒါပဲယောပင်္ဂနိစ္စံဝေဒနာနိစ္စသင်္ခါရနိစ္စသေကာရနိစ္စဝိညာဏနိစ္စယတနိစ္စတတဒုက္ခယတဒုက္ခတတနာတ္တ ယောဝေဒနာသင်္ခါရသင်္ခါရဝိညာဉ်ဒီငါးခုဟာအနိစ္စရောက်နေတဲ့ခန္ဓာအနိစ္စရောက်တန်းရောက်တဲ့ဒုက္ခရောက်တဲ့အနိစ္စရောက်ဒုက္ခရောက်တဲ့ခန္ဓာကနတ္တလေးရောက်နေတယ်။ဟာဖိယသပရိသရေသောတာပန်ဖြစ်ရော။အဖိယသသောတာပန်လည်းဖြစ်ရောသာယတကဘုရားရဲ့အနာမှာ ยหานะอเส้นโกแท้ตั๋วตายานะผิดปี้ๆโซรมาพะย่ะเฮ้อุยัตตะเมนบาชาละตาชาละไอ้ชามณีเนี่ยเลยหอดิมาเมนตาเวตุ่ยไปไล่ดอตากะบาผิดปี้ๆเลยยหานะไอ้เปลี่ยนอ้อมมาละหอมมาแล้วเปล่าจ้ะตะโจยหานะนี้ดิไอ้เปลี่ยนเปลี่ยนตั๋วจ้ะ အဲ့ဒီတော့ပရိသတ်ကြီးတမဟုတ်ချင်းသတင်းကတစ်မျိုးလုံးကြော်သွားတယ်။ဟောတကယ်ချင်း9ယောက်နောက်ကျန်နေတယ်ဘယ်လောက်လဲ90ဟာသူအဖွဲ့ချုပ်ရဲ့ခေါင်းဆောင်ကြီးဘာဖြစ်သွားပြီလဲ။ရဟန္တာပြည့်ရောမကားဘူးယဟန်ပြူသွားပြီပေါ့ဒီလိုတမဟုတ်ချင်းတစ်မျိုးလုံးသတင်းကြော်တယ်။ အဲ့ဒီ96ယောက်သောအဖွဲ့အကုန်လုံးပျော်တဲ့မျိုးတွေယူတဲ့အဖွဲ့နော်ကိုရတော်အဖွဲ့ရဲ့ခေါင်းဆောင်ကြီးရဟန္တာဖြစ်ပြီလေဟာမြတ်စွာဘုရားအိမ်ပင်းလို့ဆွတ်ကနေပြီလေဒိုးလေးပင်သွားဦးမယ်ဟေးဘုန်းကြီးဆွံ့ကြွေလိုက်စားဦးမယ်ဆိုပြီးတော့96ယောက်သွားကြတာအဲ့ဒီမှာမြတ်စွာဘုရားကအိမ်မှာဟောတော့အဖေရတ္တ သောတာပန်ကနေတဂရကတက်အမိတော်သူဇာတာကသောတာပန်ဖြစ်ဟို95ယောက်သောတာပန်ဖြစ်ပြည်ပြည်တော်95ယောက်စလုံးဘုရားထံမှာယဟန်ဘဝတောင်းတော့အေထဘိခောဆိုလိုက်တာနဲ့အာလောယဟန်ဖြစ်ကြတာစိုးစိုးပေါင်းတပေါင်းနဲ့တပေါင်းနဲ့ယဟန်ဖြစ်ယဟန်တာဖြစ်ကြတဲ့95ယောက်အစည်းယုံပြိဿယ အဲ့ဒါအဲ့ဒါအဲ့ဒါဘာကြောင့်ဒီ95ယောက်တပေါင်းတည်းဒီလိုဖြစ်တယ်လဲဆိုတော့ခုနကလေးချက်ပေါင်းထားတာဘာတွေပေါင်းထားအဲ့လေလေးချက်ကဘာတွေလဲသတ္တယေသီလယေစာဂယေပညာယေဒီကနေ့အဲ့ဒီ95ယောက်ဆိုတော့ဒိဗ္ဗကိုတပေါင်းဒီဝင်သွားကြ ညဆောင်ပြရဲ့ပထမဆုံးသောဝါတွင်မိဂရာဥမဝါကတ်တဲ့ပထမဝါတွင်မှာစီယုံနဲ့အခါရလိုက်တဲ့ယဟန္တာ60တို့တွင်9ယောက်ကတစု95ယောက်ကတစုနော်အဲ့ဒီနှစု60ပထမဆုံးသံဃာစီယုံကြီးကိုဘုရားအဲ့ဒီလိုတီးထောင်အဲ့တော့ဘုရားတီးထောင်တဲ့သံဃာစီယုံကြီးအကြောင်းကိုဆက်မပြောဘဲနဲ့စုပေါင်းကောင်းမှုဆိုတာလေးဘုန်းကြီးကဒါ introduction ဘာတွေပေါင်းတယ်ပြိဿရထားတယ်။ယောက်ျားကြီးတွေပေါင်းရမယ်။ကိုကြီးတရားတွေတင်ကြီးတွေတန်းဆူပေါင်းရမယ်။ပြီးတော့ဆွန့်လွတ်မှု။ကိုကြီးကိုစီပါဆွန့်လွတ်မှု။ကိုအချိန်ဆွန့်လွတ်မှု။မိမိကိုယ့်ရဲ့သက်တာဓာတ်တွေကိုဘာလို့လဲဆွန့်လွတ်မှု။နော် sacrifice လုပ်ရ။နောက်ပြီးတော့မှဘာလဲလဲပညာ။ပညာနဲ့ပတ်သက်လို့ညာကပြောပြတာလေးပဲထပ်ကင်လိုက်ရအောင်နော်။ တကဘာလုံးဘာဖြစ်နေတဲ့လဲလိုနေတယ်ဒါပါပဲအဲ့ဒီလိုရာလေးကိုသိလိုက်တာပညာ
The whole one is a needy. Any loa how to support, how to supply solution. Karuna ne supply loa. Any avigo bakore le da pinya. And a leisure bound lady, there's a home on Nazar and Naja Riba when Dora prayed that. Yosia Yibi. That was so hard. Egada Kamanga Dawana, Ponya Kitty, no dare. Egada Dandare Dawana, Egada Winnie, what the yo. I know that I do my sheep, Yanga Zwada. Bonya kiti kambu miyosi goche cha sembiyo ya liyami kaune ture dipayamya swatatana rahma. Eke do tada vila saka binya. Prita yeso jiva. Tada vila saka binya. Leje nyiswa su paunja gaudi vijue. Eke do kamanga dawana dada dila saga penya leje jiva su pongja kone pive. Kamangu do longa manamya reko kadawana pilo jogo adu jago leye. Eke do tandare dawana lubine nabi. Duga di tandara de kwe ma bio bio jije li jago ne pive. Ega do the suited the bounder Susu Sisi. We need what the young make a bounty, Biazi, Gabi, Jamoya, Nebuda, Aung Jangan Zido. Ado do some young way, Jordan, when Jaya leg on the day. ဒီငါးဆယ်နဲ့ငါးယောက်တော့အတိတ်ကောင်းဖို့ကိုပြိဿာနည်းနည်းလေးဘုန်းကြီးတို့မိတ်ဆက်ချင်ပါလေကသဗ္ဗမြတ်စွာဘုရားသာသနာတော်ရဲ့နှောင်းခေအဲ့ဒီငါးဆယ်ငါးယောက်တို့တပေါင်းတည်းတစည်းတည်းဘာလုခေကြတယ်လဲလို့ဆိုလို့ရှိရင်ဘုန်းကြီးတို့အထက်ကထာမှာပြောတယ်အနာထ Marantanantariran Zapenda Visaranti Tagata Kautu Chepaka Adada Marantanan Agoya Meyue Kwelon Jagondo Manodhanan Ludo Itariran Kanagogo Zabenda Mithinjo Jagon Laya Visaranti Leleye Nijare ตรุละลุฏฐาเอ้อล่ะอากุยะเมเรลูริติติตวาญาติก็ပြောท่าได้อากุยะเมเนาะกัปปณะอธิจันเอลุโกโกยะเมเรปุคคเรสวยเมญูเมปุคคเรเตซ้งกวนยกอลองติญูเมเลไม่ชื่อเอลุยกอลองลูริโกชาชาปี้รอดี 90 အဲ့ဒါမိသိကျိုတဲ့အလုပ်လုပ်တော့သူတို့မှလုပ်ထုံးလေးတစ်ခုရှိတယ်။လုပ်ထုံးလေးကငါးဆယ်ငါးယောက်ရှိပြီမဲ့တပြိုင်နက်တည်းတပေါင်းလေးငါးဆယ်ငါးယောက်စလုံးဓာတ်တွေကိုအတူတူဟိုတစ်ချိန်နဲ့လုပ်ကြတာတော့မဟုတ်ဘူးတဲ့အလှဲ့ကြ။ဒါအစုလေးတွေခွဲထားတဲ့ငါးယောက်တစ်ဖွဲ့ငါးယောက်တစ်ဖွဲ့ငါးယောက်တစ်ဖွဲ့ဒီလိုခွဲထား။ဥပမာပြထမရေသရပမှာပထမငါးယောက်လုပ်မယ်ဆိုရင်ဒုတိ
lo thai twa da labha siwe cha ma song ni thai ni ba le siwe so lo chi ma so song aw ko thai ni se longan ma ra thon lo yo nga yo hle na lo kwe lut twa da a da ni
အဲ့တော့သူတို့လည်းအနေကြငါရောက်တဲ့ငါရောက်တဲ့ဘီးသင်းကြရတာတဲ့အဲ့တော့အခုပြောတဲ့ခေါင်းဆောင်ယသတတိသာဖြစ်လာမဲ့လူခေါင်းဆောင်နဲ့ငါရောက်တဲ့တွဲရဲ့အလှဲ့ခေါင်းဆောင်မိမတယောက်ကွယ်လွန်တာကိုသူတို့ဘီးသင်းကြရတယ်ခေါင်းဆောင်မိမတယောက်ကွယ်လွန်တာကိုဘီးသင်းကြတော့အထက်ကခလေးကလည်းပဲအဲ့ဒါသိပြီးသားကြီးဖြစ် အဲ့ဒါကိုမိရှုမိရှုရင်းနဲ့အဲ့ဒါသူတို့မြင်လာတာခုနတိုင်းအိတ်ခမ်းထဲမှာသကောက်ရံကကြည်တယ်ရောသချင်းတယ်ရောဒီမုတ်တယ်ရောအဲ့ဒီအပြော်မြူးနေတဲ့မိမ၃အုပ်စုစလုံးအိတ်မောကျနေတာတွေကိုဘယ်လိုမြင်သွားတာလဲ၃သံကအလောင်းတွေလိုထင်သွားတယ်အဲ့ဒီအထင်ဘယ်ကစခဲ့တာလဲဆိုခုနကမိသင်းကြိုလာတာစခဲ့ သောတာနဲ့အမျိုးသမီးတယောက်ကိုဝင်တဲ့ဒီမိသင်းကျိုးကြည်ရင်တစုဝါတဲ့ဒီဘက်ကထိုးလိုက်ထင်းနေထဲလိုက်မိနေချိုးလိုက်ကြည်ကြည်ပြီးတော့အိမ်ကမိမတောင်မိရှုပ်ပြည့်စင်စိပေါ့အတုပသင်ညာအဲ့ဒီလိုရတယ်အဲ့ဒီငါရောက်တဲ့ဘက်ကရလိုက်တဲ့အတုပသင်ညာကိုသူတို့ရတဲ့အတုပသင်ညာကိုကြံတော့ဘလောက်ကိုပြန်ဟောတာ 90ကိုပြန်ဟောတာဆိုပဲကျန်နေတဲ့တရား90ကအလက်မကြတော့ဒီမိသင်းကျိုးဘွယ်သူတို့ကမပါဘူးမပါတော့ဒီမှာအသုဘသင်ညာရသွားတယ်ငါရောက်တဲ့ဘွယ်ကငါ90ကရောက်ခေါ်ပြီးတော့အစင်းစင်ဟောတယ်အစင်းစင်လည်းဟောလိုက်ရော90ကရောက်စလုံးတညီတဲ့ပရိသတ်ကြီးဘာတွေရသွားကြလဲအသုဘသင်ညာဒါပညာပိုင်းနော် ပြီးတော့သူတို့ရဲ့လုပ်ငန်းကလည်းပဲယုံကြည်ချက်ရောပြီးတော့ကိုရှင်းတရားရောပြီးတော့ကိုကျုပ်ကိုစီပါကိုအချိန်ကိုသက်သာမှုဆွန်းလွှတ်တာရောတညီတဲ့ကိုအသုဘသင်ညာရတော်လည်းပဲအလုံးတညီတယ်ပဲဖြစ်ကြအဲ့ဒါကြောင့်ကတ္တဝဘုရားသာသနာခေနောင်းသုဒ္ဓမာမိသင်းကျိုးတဲ့အခါရလာခဲ့တဲ့အမျိုးသမီးကြီးတယောက်ရဲ့အလောင်းကိုမိသင်းကျိုးရမှာရလာခဲ့တဲ့ အဲ့ဒီအသုဘသင်ညာကိုအခြေခံ၍ခုဘောဓမာဘုရားသာသနာကြတော့တမအပြိတဏှာယာကလွန်မှုတဲ့လူတွေအနေနဲ့အမျိုးသမီးတွေတုံးလုံးပဲလဲအင်းဒီတာကြည့်ပြီးတော့သုဘသင်ညာလို့ထင်စရာကောင်းတော်လဲပဲတဲ့သူတို့မှာသုဘသင်ညာမဖြစ်ဘဲနဲ့ဘာပဲဖြစ်အေးအသုဘသင်ညာဖြစ်တာ အဲ့ဒါကြောင့်ရှင်ကပြုခဲ့တဲ့ဒီကောင်းမှုဟောင်းလေးကဘောဓမာဘုရားသာသနာမှာအရတ္တနဲ့အရတ်ဘုရဲ့အထောက်အကူလာဖြစ်တယ်ဆိုတာကိုယသနဲ့တကွ90ရောက်သောအမျိုးကောင်းသားတွေနိဗ္ဗာန်ဝင်တဲ့ဥပါတိမှာတရားကဓမ္မတန်လေးရေးတယ်အဲ့ဒါကလည်းပဏိတဆရာဥပေါင်းကြီးသုံးမလို့ရှိရင်လေဒီဆိုတော့ဥပန္တိတလေဒီဆိုရေးမဟုတ်ဘူးဆိုရေးရတယ်ပဲသူကဒီစာလေးရေးတာ เอกตากัมมกัตตวานาปุญญะคิตติอนุตตเรเอกตาตันตระไตตวานาเอกตวินิวตยังอนุตตเรอตุมะสิญญะละซวาตาปุญญะคิตติกามุญโญสิโกเจชะไสญญะเลยามีกองเนตุเดติปะยามะซวาตาธนาโรมาเอกตอตสุเตตะบองเน ပရိသတ်ရဲ့ဘာတွေပေါင်းလဲတတသီလစာကပညာဘာတွေပေါင်းလဲတတသီလစာကပညာဒီတရား၄ပါးကိုတစုတဲ့တပေါင်းနဲ့ပြုပြီးတော့မှကမ္မကိုယ်တော်လုံငန်းတွေကိုကတ္တဝါနာပြုလို့ကြိုးကုန်အားထုတ်ကြကုန်သည်ဖြစ်၍ เอกตอตสุเรตะบองเดตันตระไตตวานะเอริกัตตวะพะยะทาธนาก็กวยลงปี้တော့มานับปีมาแล้ว95หยอดตะบองเนี่ยเว้ยกัตตวะพะยะทาธนามาหลุรู้เยอะแต่อะนิ่2ตองอะนิ่2ตองปี้รู้ตีจ้าတော့95หยอดเบมาตั้วตะบองเนี่ยဖြစ်นับปีมากูก็มาพะยะทาธนาจ้าတော့บารมีมาแล้วเว้ยตะบองเนี่ย မင်္ဂလာဥသောမယဟန်ပြုတော်လည်းပဲ96ရောက်တပေါင်းနဲ့เนาะအောစေအဲဒါကြောင့်ဧကတော
ဒဇုရေတပေါင်းနဲ့သန္တရေတဝါနလူပြည်နဲ့နတ်ပြည်ဆိုတဲ့သူကလေးသန္တရာတခွင်မပြောပြောကြီးကျင်လိကြကုန်သည်ဖြစ်၍ဧကတောဒဇုရေတပေါင်းနဲ့ဝိနိဝတ္တယုံမေခင်ပေါင်းကြီးပြောပြောစီကအမြတ်ကြီးဖြန့်မိုးရန်နေဗုဒ္ဓအောင်ကြံငန်းစီသောအတူတူစံမြန်ရွယ်ကြွတန်းဝင်ကြရလေကုန်သည်တည်း ဒါဒီထဲမှာစိတ်ဝင်စားစရာကောင်းသွားတဲ့စလုံးတစ်လုံးပြိဿရဲ့တတိတပ်ပြီးတော့ပြရအောင်။ဒီ95ရောက်သောဒီနာယေကုပေးထားတဲ့ဒီအသင်းနာမည်ကတော့နာယေကူညီမှုအသင်းပေါ့ဟုတ်လား။အော်နာယေကူညီမှုအသင်းများရှေ့ခေတ်ရှေ့ဘုရားတွေလက်ထက်ကရှေ့ဘူးသလားလို့ဘုန်းကြီးကရှာကြည့်တော့ဒီဝတ္ထုသွားတွေ့။ ကသဗ္ဗမြာသောနှောင်းခင်မှာ95ရောက်သည့်နာယေကူညီဘုရားအသင်းလို့နာမည်တတ္တမတတ္တဘာလို့ကြတာလဲအနာဌာနမတ္တသရီရံဇာပင်တံအနာဌာနကုဝေယမဲ့၍နေကြကုန်သောအာကိုယမဲ့၍နေကြကုန်သောမနုဿာနံလူတို့ရဲ့ မတ္တသရီရံသေသောပြီးတဲ့ယောအလောင်းကိုဇာပင်တာမိသိဉ္ဇောကြကုန်လျက်ဒါနာယေကူညီမှုပဲအာဟုယမေခိုးခိုးယမေဆွေမဲ့မျိုးမဲ့ပုဂ္ဂိုလ်တွေသေသောတဲ့ကကြံရတဲ့ယောအလောင်းသူတို့တွေဘာလုပ်ကြလဲမိရှုတဲ့အလောင်းကိုလုပ်ကြလေတဲ့ဆိုတော့ဒီနေ့မှာစလုံးလေးဘုန်းကြီးကျင့်သွားတာကအနာထာ အနာထာဒါလေးပါပြောပါတယ်လေအေးကရုဏာဆိုတာဘယ်ပေါ်မှာထားရသလဲဆိုအဲ့ဒီအနာထပုဂ္ဂိုလ်ရဲ့ပေါ်မှာထားတာကရုဏာဘယ်ပေါ်မှာထားအဲ့တော့ဒီစလုံးနှလုံးကိုပြိဿရေဆက်ပြီးတော့ ပြီးပြတ်နော်ပါတယ်လေကရုဏာပြန်ဖတ်ပါတယ်လေဂယုဏလို့သွားမဖတ်နဲ့နော်အေကရုဏာဟုတ်လားပရဒုခေသတိဘာဒုနဟတယကမ္ပနံကရောတိတိကရုဏာ ပရဒုက္ခေသတိသာဓုနဟတယကမ္ပနံကရောတိတိကရုဏာကရုဏာပုဂ္ဂိုလ်ဖွင့်ပြတဲ့အပြီးတော်မှာကြံ့ကြံ့များရဲ့အဖွင့်ပရဒုက္ခေသတိသူရပဒုက္ခရောက်သည်ရှိသောသာရုဏံသူတော်ကောင်းတွေမဟတယကမ္ပနံကရောတိစိတ်နှလုံးတုံလှုပ်လာတယ် ဒုက္ခရောက်ကြတဲ့တတ္တဝါတွေကိုမြင်ရချမ်းရရစိတ်နှလုံးတုန်လှုပ်တယ်တဲ့ကရုဏာရဲ့သဘောလေးကိုပြေးသားနားလည်ထားကရုဏာစိတ်ဆိုတာဘယ်လိုစိတ်လဲပြန်မှတ်ရအောင်ပရဒုက္ခေသတိသူရပဒုက္ခရောက်သည်ရှိသောသာရုဏံသူတော်ကောင်းတွေမှာဟတယကမ္ပနံကရောတိစိတ်နှလုံးတုန်လှုပ်တယ် သူများဒုက္ခရောက်တာကိုမြင်ရင်ချမ်းရဲ့ဘာဖြစ်လဲဘယ်လိုလူတုံလို့တာပါဒုနံရှိတယ်ပါဒုနံဆိုတာပါလေသူတော်ကအဲ့တော့သူတော်ကောင်းစိတ်နှလုံးတုံလို့တယ်ဆိုတော့သူယုံမှမတုံလို့ဘူးဆိုတဲ့ဒိဗေကဟိုဘက်ကအလိုလိုထွက်သွားတယ်အဲ့တော့ဒုက္ခရောက်တဲ့လူတွေကိုမြင်ရချမ်းရရင်စိတ်တုံလို့တတ်ရမတုံလို့တတ်ရင်တော့ဒါသူတော်ကောင်းမဟုတ်တော့ ပရဒုက္ခေသတိသာဓုနဟတယကမ္ပနံကရောတိတိကရုဏာပရဒုက္ခေသတိစားစရာမရှိတာတွေကိုမြင်နေရရင်စိတ်ထဲမှာတုံလို့စွာခံစားတတ်ဝတ်စရာမရှိတာတွေကိုမြင်နေရရင်စိတ်ထဲမှာတုံလို့စွာခံစားတတ်ရဆေးဝါးမရလို့ယောဂါတွေနှိမ့်စေလို့ဟလာပင်ပန်းနေကြတဲ့မိသားစုကိုပင်ရင်စိတ်ထဲမှာဘာဖြစ်ရတုံလို့ရ
เอลอซายิมีวยิเปมัญญะเรลูกดาริเสวามะยะลุเปมัญญะเรลูกดาริคุณะกะเปียวตะโลตีตั้วยงกะลาตองตันปุเปมเปลูมะชีลุเปมัญญะเรมีตาระสุริเอ้อดาริเมียนช้าเยมะเวกะเปียวสิทธิ์แท้มาเปโลขันซาจะตองลุตะยะเมโซยินน่อดาตุรอก้องเมเอ้อดาริเมียนปิรอเจเจจีจีปิรอเปียวเนยินน่อดาตุรอก้องมะหุดอก บาระดุขเหตติตุระมาดุขะยัตติสิทอธารุณาตุระก้องหมายะหะระยะกัมปะนังกะโรติสินะลุงต่องลุ่ลาเรเอลอสินะลุงก็ต่องลุ่สิดัตติโซยเอราหะกรุณากรุณาตะยาขอยะเรยะโลดัตถะภาก้องซวามะตวยมัตถะอิบาเวก้องตะดี กรุณาเยปริตัยโหตบอลิปริตัยมิอองอยู่ทะเนาะดุขขิตะตัตตวะโลกะจีปิ๊ดเสิทธิ์แท้มาบะเปียเป็นบ้านปิ๊ดตองลุกัดเตซอยิ่ดเอ้อดาตุรกองเล็กขะนายะบีดุขะยอกนี่เดปกโกเรจีปิ๊ดเสิทธิ์นะลุงไม่ตองลุบผู้สิทธิ์ตะจีกะ 6 ดองเจ้าခဲကြီးလို့မာကျောနေတယ်ဆိုရင်ပရိသတ်ရဲ့သူတော်ကောင်းဆယ်ခြင်းအဲ့ဒီလူဝဲမှာမဟုတ်အဲ့ဒါကရုဏာရဲ့အခြေခံသဘောဟာဒုက္ခိတသတ္တဝါနော်အဲ့တော့ဗြဟ္မစရိယတရား၄ပါးဆိုတာရှိတယ်ပြောပါတရားလူမြတ်တို့ကျင့်စဉ်ပေါ့ဗြဟ္မစရိယသဝေတုနိုဘယ်တိအဲ့လူမြတ်ကျင့်စဉ်၄ပါးမှာမေတ္တာ ဒုက္ခဒုက္ခိတဒုက္ခိတနှမျိုးစလုံးကိုကြည့်ပါဒါမေတ္တာကဒုက္ခိတကိုလည်းကြည့်တယ်ဒုက္ခိတကိုလည်းကြည့်ကရုဏာကြတော့ဒုက္ခိတကြည့်ဖို့မလိုဘူးဒုက္ခိတကိုပဲရွေးကြည့်ဟုတ်လားဒုက္ခကဘာကိုကရုဏာကစပယ်ရှယ်လိုက်လုပ်နောက်တစ်ခါမုဒိတာမုဒိတာဆိုတာကဝါမျောက်အောင်နှလုံးသွင်းတာ အဲ့တော့ဒုက္ခရောက်တဲ့လူတွေကိုကြည့်ပြီးတော့ဝမ်းမြောက်နေရမှာလားဒုက္ခရောက်တဲ့ကဘာကိုကရုဏာနဲ့ကြည့်ပြီးတော့စိတ်ထဲမှာပင်ပန်းပြီးတော့ခံစားတတ်ရဒါကရုဏာရှိတဲ့ခေါ်အဲ့တော့မုရိဒာကဘာလဲလို့ဆိုတော့အဘဘဲကကြည်ပွားတိုးတဲ့အောင်မြင်နေတဲ့ဒုက္ခိတလောကကြီးဒုက္ခကဘာကြီးကိုကြည့်ပြီးတော့ဇန္တာနေတယ်ဖုံပြောနေတယ်အောင်မြင်နေတယ်ပြည့်စုံနေတယ် အဲဒီဒုက္ခကဘာကိုကြည့်ပြီးတော့ဝမ်းမြောက်အောင်နှလုံးသွင်းတဲ့အဲ့ဒါကပါတဲ့လေမုဒိတာနော်ဘယ်ဘက်ကကြည်ဝန်တိုးတဲ့အောင်မြင်နေတဲ့အပေါင်းမြောက်ပေါင်းရောက်နေတဲ့လူတွေတက်တက်ရောက်နေလူဝမ်းမြောက်နေရင်အိဒါမစ္စရာဝင်သွားမယ်ဟုတ်လားအဲ့တော့ပရိသတ်ရေတရားသုံးလုံးမေတ္တာကနှမျိုးစလုံးကိုကြည့်မယ်ဒုက္ခနဲ့ဒုက္ခမေတ္တာကဘာနဲ့ဘာကိုကြည့်မယ် ဒုက္ခဒုက္ခဒုက္ခိတသတ္တဝါတွေကိုရောဒုက္ခိတသတ္တဝါတွေရောအဲ့ဒီသတ္တဝါနှမျိုးစလုံးဘေးရန်မသင့်ပါစေနဲ့ဒါမေတ္တာကရုဏာကတော့ဒုက္ခရောက်တဲ့သတ္တဝါဒုက္ခမှလွတ်မြောက်ပါစေအဲ့ဒါကပါတယ်လေကရုဏာမုဒိတာကတော့ဒုက္ခရောက်တဲ့သတ္တဝါအဲ့ဒီဒုက္ခတွေမပျက်စီးပါစေနဲ့သူတို့ချမ်းသာတာဝမ်းမြောက်ပါတယ် အဲ့ဒါကပါတယ်လေမုဒိတာပရိသတ်ရဲ့ကျင့်စရာအများကြီးရှိတယ်เนาะကျင့်တာရင်ကုသိုလ်ကချုံရဖို့ကြီးပဲမကျင့်တာရင်လည်းပဲ၎င်းတည်းရင်အကုသိုလ်ကြီးဖြစ်နေကြအဲ့ဒါကြောင့်ဘုန်းကြီးတို့အဘိဓမ္မာစေတသိက်ပိုင်းမှာယောနိသောမနတိကာရ not proper intention တဲ့လျော်လျောက်ပါအောင်နှလုံးသွင်းရပါဒုက္ခေသတိ သာတုဏံဟတယကမ္ပနံကရောတိတိကရုဏာပရဒုကေသတိသူရပါဒုက္ခရောက်သည်ရှိသောဝါဒုက္ခရောက်တဲ့သတ္တဝါလောကကိုမြင်ရကြားရရင်သာတုဏံသူတော်ကောင်းတွေမှာဟတယကမ္ပနံကရောတိစေနှလုံးတုံလို့စွာခံစားရတဲ့ အဲဒီလိုစိတ်ထားမျိုးကကရုဏာကရုဏာခေါ်ရတယ်လို့
Dada bagauzwa madwe madai babe gaudadi. Dasarashi karuna bhavana pwami sure luye. Ayo kamathan takane joye. Karuna kamathanye ayo ha bale. Damizyashi. Meda kamathanye ayo gada dukhita dukhita tadawa. Alo, no? Murida kamathan pwami soye no dukhita tadawa. Alo, hola? Karuna bhavana pwame soye no bale Dokhita tatwa go yujiya Da sene Yama huyara bhavana pwame are sene Toto dikene bhojito prita gara Midabu, midabu neji duru bibi nire Karuna bho sura jata umma jami vutene Midabu sura shiye karuna bho gomma shi dai pula Era karuna bhebu mleso yin bhyota bhavi bhyo. Dokha gaba yigo poplai. Dokha yaute tatwari go bhapo. Era specialized loko loni. Dikini gaba ye loa cheka. Era ya. Dokha bhi bhutana anadaba wadadana badatana karuna. Dokha bhi bhutana dokha bhi nise khani jaya gongo. Anadhana aguya menire tandwaru a. Dadana badadhana. Miyaje jaya jindhi karuna ye. Nizwa go achyong huywe. Dadava gaunzwa madwe madai babi gaungadhi. Dari masalah dalam berita di maya am, datana sudah salam dalam di malare. Pio parale, dokabi budana anata bawa datana, anata bawa datana di salam taso parale, anata bawa datana yang so, aku ya. Mere Pogorego Shumyenjen Eri Pogo Bada Biana Belorege Agoya Medo Pogorego Shumyen Tongda Cheha Papye Karuna Pshele Ero Dhadanika Bira Oh Degadore Ma Dene Bada Yadire Ma Dhadanika Bira Sura Shiri No? Kuponyi Pyobjani De Dhadanika Bira Dekhuwe Medaya dhadana ka bale soye manapa bhava dhadana. Medaya dhadana ka madha bale manapa bhava dhadana. Akaumbe ka ji ji bira jina aungnalodhune nara dhammeda. Erago manapa bhava dhadana dilokho. Ko karuna jara paridaya anata bhava dhadana. Yo bale. Agoya mere pogore go yue yue chi chi bhiro balwara le karuna poa. Nala vila. Sadhava poniro desha pyoni rita abhirma. Daugabhi bodhana anadaba wadadana bradhana karuna. Daugabhi bodhana daugabhi mjindanto anise khani jaya gongba. Dokha bhe bhe na zwa ni se khani jaya gongo. Jeeve jaungla, leeve jaungla, meeve jaungla, ngamote bhela bale. Chidu ne khwaya rala, mundhuri ne dwaya rala, dokha ye jaungli nyayive. Eno dokha bhe bhera saushan melu mashi akoya menire pokorego nana jichiva. Eri hagu kha anata bhava dhatna. Dhatanika bhiratamyo. No? Elo da dhokhita tatwa ozu ko chetcha chi chi ne lusi. Nalongdare ma bhabile tonglom lalemu. Oh, duru dhokha bhelumya lupa male. Duru dhokha lu'o ngabha miya lupi naimale.
Eri lo se ka tibhi tibhi tute la lima prida yi. Na? Ena dura gong kwa. Dukkavi buddhana anada bhavadadana pradhana karuna. Karuna suraha dukkha yogbira nise khani yadbhi kukho yamme nire. Ako yamme nire tatwa dukho. Shumye dhunda chingha. Karuna ye achingha chao ye. Bhabhe lo tata bha gongzwa matwe. Madai bhabhe gongadhi. Karuna seye dhubo, karuna ye achegaan chaunye dhinne ko gubyora. Karuna seka dhukhita tatwara gomiyen sehde maa donlaute. Ero karuna bega saafshetale, dhoka yonlu aangoya mere dhude ko chiyin chiyin bhaafshetale, karuna shetale. No, sehde lo nunyane pokore dwe. Heart, hearted, no man. ใส่ในลงนุญญะเนี่ยปกติมาดิโลผิดใส่ในลงจันทร์เนี่ยปกติว่าเราดาမျိုးบ่ผิดเอ้อล่ะสรุปชื่อเสบาตวะลงมาเลยโลสรเอาตะลงอี้ตะมาดาพ่นปราดุกกากีนาติเหตะติวินาเตติติกรุณาปราดุกกาตุรมะโตยะดุกขะเนี่ยก็กีนาติเหตะติวินาเตติติเปเผ่งตัดเดเปเผ่งปี้เมสุนะติเจ้าจองเลยเว Karuna, karuna, khoyare, lo dadaba, kaudwa, madhe, madhai, bhavi, gaundadi. Era sehde ma dhukha yore dhatwari dhukha ma lumyao sijene, turura kukoya menibi, koya berlupaya vamalelo. Elo jene ma khansa niyone prita yishyamani nere. No? Tase tele yamaga. Eri dhokha digu ngabelu phesha pimle sura nilan sha. Duraya dhokha digu phesha pimle sura nilan ma spiritually, no? Materially namyululu yada. Seita yeya apshen lebe phesha naine. Kulopoli, Vodagari, Bhari, Nyari, Siri, Wari, Seyuni, Erari, Nga, Kunyi, Sangshan, Bira, Materially, Poli, Yopensayana, Leve, Kunyi, Sangshan, Luya. Yodu, Pensayana, Kunyi, Sangshan, Poya, Koma, En, Am, Shikena, Sita, Yiyana, Breitaya, Baloam, Le, Kunya. Era, Salo, Bionye, Karuna, Bhavana, Bwa, Bio, Baloam, Le, Seye swan adhi dhgheda sanirja kwa yau swan adhi pobira dhuvatthe. Seye gode yorogo pradayi dhgheda lovji aumyanya visroji seye goga kutthe. Toto lembe punyiru dhgheni khejjara. Seye bensaya lijenga lovdhika jibijen ane dhabino. Yodu bensaya ne sabbo lovdharika pu akaunga. Raku dikata bhavana bhaiya, no? Stai bhaiya bhe dhukhwa. Elo salo shiye, Pridhaji, Beta po sura lo bhe, no? Karuna po sura go, Masi dai pula. Murida po sura go, Masi dai pula. Eta mida po, murida po, Thalaita, Karuna bhe po malesu, Pyara ambyo. Dukkha nisya dhbhe, Aguya mere pogore siyago, vapo mle, karuna po me, era. Era karuna po ni bhamya, bhamya bhamya shidhle, titu vimane ne brita jiye ledegan, kambina ma sezaunne saugli shile me phuem pala. Luraye le nama, ledegan ma ve di karuna bhavana ga shibhida. Toda Bhairu Prita ka, how do you apply for it? Bhello Dhamsham le sura, Gumadipa. Dhaka Padasa Nidhaka Baya Padasa Nibhaya. Dhaka Padasa Nidhaka Hondu Dhabebhi Banino. Dhasura Kuyaba. Yara Mala. Dhaka Padasa Nidhaka Baya Padasa Nibhaya. Dhaka Padasa Nidhaka Hondu Dhabebhi Banino. Yeji Zahutema Shire Mola. Eyao Yen Shambhira Bhyan Jetha.
Dogabada, Bosinabasia, Bimbanjin, don't say young Nija Gondo, Ridae Bayam Nija, Go say ya, say ya, Jindo, say young Nija Gondo, Dago Dogabada. Babi Melos only because of Bani no. Jijing and Yuji Lala Yuza Bing Chong Loso Gondo, Dadawa Dodi. Nido Kasiya Kathinkin Yagondi. Hondo Bondo Gonzo Amado Pido Mujabazi Gondi. Doka Badasa Nido Ka Hondo the baby Bani no. Bapura le, Karuna Pura. Now, the car, Doga Badasa, Nidoga, Hondu, the baby, Banino, Baya Badasa, Nibia, Hondu, the baby, Banino, Baya Bada, Baya, Baya, Sura, Breda, Chile, Babiri, Breda, Dulu, Java. Leave it in Lodokaya. Ye veda, me veda, Lene veda, oh, Breda, sip veda, Anga veda, Nenonomo, Yoga veda, Hala Bayasa. Eraya Bayabada be ya, and you mu do say ya, you nija gonga. Babi Melos only big on the bunny nom ya, la down down that the one bound to the Navy. Beyan gen we biran yin yang ye ne le bi zong ja gong di. Hondo bo hondo gong zwa madwe pido mu ja ba ze gong di. Now da ga toga bada sa ne toga hondo da baby bani no. Dir ga da go kwe bi da sentence of dongu di salu ya. Doga bada suye bu suye sing me ija gondo. Baja doga yadale. Nyadi biadana suibyo bielula. Boga biadana siwa bielula. Roga biadana jamayi bielula. Ela biasi jem yom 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 suye bu suye sing me ibe siwi nija gondo. Babi bielu zoni bigondo panino. Chetu bongdu yandu meiswilu gongdu su namyu othong long song gongdo tatwa do di. Nita ka soye nye genbira se e chanda si ja gongdi. Hantu bongdu gongswa madwe pita punja vase gongda di. Rita Yelegama Vesini de Sautega, Karuna Bavana, Pomere, Nigo, Poyo, Jambira, Janshi Vare, the Janis, Rita Shaf, we are kept, no? Yamaji Lichema, Tigre Gavajine, Dugarigo, Napolabe, Ponjiba, Doka Yote, Osu, Doka Yote, Osu, Nasu, Suji, Tokida, Osuga, Pumyam, Yamala, Poyo, Dulu, Tacha, Chimmy. Oba siwa yi ba yi nya yi akolo pepe ka tui kong biro piezo nite luri. Soja ba so tamong ta chao lo chanda nite lu karuna pobo mathe mu mathe ne du toro pua. Tanta tam piao piya matwa angu tenya tenya poya re dhokha du toro jire. Du soye tik soye thari piao songo yin dhokha be. Any book with Doga, Jao, on Leve, Doga, Barasa, and Doga, Hondo, Dabi, Banino, Pua, Babamola. No? Era, Yiji, Era, Jao, Loga, Yima, Breda, Yip, Yizo, Nilo, Oke, Matene, Breda, Yip, Pueblo, Milan, the Louvre, Pueblo, Milan, Yabema, Mian, Duila, Migolam, Trebu, Mianam, Tero, and then a Bani, Mian, Yuka, no? Alopiezo jiwa dode omyene re luri majira ye era. Doen lai lai puni ra bjai shi. Era ya. Dauki ra tadwa loka ji go chibi ra gusso piare karuna bhavana go prita ji nese atong cha. Wadana pa omlepe lije ma. Oji ra lije ngam nyame lo.
Oya ingatlah sudah benar iya dahnya iya wu ingatlah masa ingatlah ayat menamu ayam yubidong. Noga pada zani noga hondu ta baby bani no baya pada zani baya hondu ta baby bani no. Noga pada zani noga hondu ta baby bani no. Ira dong ya nau dong ya nau ya beri ya si menalewa sami. Era maji na macam poli apa tu ya macam macam berapa ya ya beri dari era lop. Yang ni masih dia mana lom dah ni mana ichan biro stable di poli sejdi ni tuar ini era lice mana ni mana lice. Eri sejde korang ya biso yang hua dukari beri dari ni ayat dah ya. Jaga ayat ni ni biar. Elo ayat ni ni mau beri ni beri dari. Beyaga, beniaga, bete yang ni deh, berdulu jinjung biru, poye lembe daga, odita bawa nak kore, daga lolo miamula. Oh, beyaga, berdulu bema bapsi ni deh, ke eri luro ngakru na pohme, nana loye, ya. Hera odita ni, odita, me dama bawa na nemyoshi dulobe, kru na bawa na lebe, nemyoshi. Yuejene pura ni. Kalau tinju pura na beri dari nampol lo, ya bula, na? Lihat ni apa? The whole one is needy, kawajir gulung babi le, lo ni le, tengah yang ni le, tanjuari balu le, karuna lure, puja, hola. Tengah pada sani roga hondo tapi bani no. Doga bada kosi nabasi ebbi bhangi dosan yau yue ni jagaunba. Tabi bielo zoli bhikona bani no tatwa bongdo di. Nidau ka goyo si ba chanda jagaundi. Hondu bo hondu kongswa madwe pita muja bazi gaundedi. Alonso, Doka Badasa Ni Doka Hondo Da Bebi Bani No Doka Badasa Ni Doka Hondo Da Bebi Bani No Hey, Alonso, go pulai. Doga bada sa ni doga hondu ta bebi bani na. Doga bada sa ni doga hondu ta bebi bani na. Doga bada sa ni doga hondu ta bebi bani na. Doga bada gosi na basi ye bimbang jindo se ya yu ni ja gongdo. Ta bebi alonso ni bhiko to bani no. Miembu ma miembu wene nene Chetu mongdu yandu maiswe Alonson gongdo tatwa do di Nidau ka sinye ka ting kinyin ja gongdi Hantu po hantu kongswa matwe Pita muja vase gongdi di Nada maiswe ame Baya badasa ni baya Hondo da bebi bani no Luada bisola Baya badasa ni baya Hondo da bebi bani no Baya badasa ni baya Hondo da bebi bani no Baya badasa ni baya Hondo da bebi bani na Baya bada bhiya miyo miyo do cha yao yu ni ja gao da Baya bada li bhi je bhe mi bhe mi bhe mui bhe ki bhe sa di bhe bhiya miyo miyo do ti yao yu cha yao yu ni ja gao da Da bebi alo so ni bhi gona bani na Miya la dao dao tatwa pangdo di ni bhiya Bhiyan khate ginyin ja gongdi Hondu po hondu kongswa matwe Pita muja vase gongdi Nada vai so me Toka badasa ni toka
Hondo da baby banino. Sojila. Bhagavata soyin pusui sima eva jive nija gonda. Bhagavata nyati bhyadana sura suimyo bhyachem. Bhagavyadana sura siva usa bhyabhyajem. Roga bhyadana jamaye bhyachem sadhibhyam. Soyin pusui sima eva jive nija gonda. Tabibhi lozongi bhyakonda panina. ตัตวะบ้องโตทีในตอกะตอกะเกวินปิรสิ่งเอชันตาชิจะกองทีอดุกวนตุกองสวะมะตวยผิดดอมูจะบาเสกองทีเอราบาเลยสวยปริตอะด้วยเนาะไอ้เปลี่ยนแล้วส่งยะดออกรุณาปุณีเวบาปุณีเล มะเมอองโลถ้าเมจินเบโกพุทุกขิตาตัตตวะโลกะโกปุเมหอบีเนาะวิปัสสนามะหุเตอด้วยจังตัตตวะปัญญะอะเทศีลเสตัตตวะโลกะโกอายุยุบิรดาปั่วทุกข์เนี่ยทุกข์ตะမျိုးရှိရမှာทุกขิตาตัตตวะฉันทาทุกขิตาตัตตวะကဘာမှလို့ပြောသူကဟို ဗမာရကတော့ကရုဏာဆိုတာဘာလဲဆိုသနာတယ်လို့ပြောလေထုံးစံရှိတယ်မဟုတ်လားအဲဒိတ်ချမ်းတယ်တဲ့လူကသနာစရာမှမလိုပဲဟုတ်ဗျာနော်အဲဒါကြောင့်ဒုက္ခိတာတတ္တဝါကြတာဘာဖြစ်သူကမူရိတာဝမ်းမြောက်အောင်ကြိုးစားခဲ့ရတယ်ဒုက္ခိတာအုပ်စုကိုဝမ်းမြောက်အောင်နှလုံးမသွင်းနိုင်ရင်ဘာဝင်လာတာမနာလိုစိတ်တွေဝင်လာတာကိုယ်ရင်ထဲကမနာလိုစိတ်ကိုဖယ်ဖို့ရန်ဗာတယ်လေမူရိတာနဲ့ဖယ်နော် ဒုက္ခရောက်တဲ့သတ္တဝါတွေကိုကရုဏာမပွားတတ်ရင်သောကဝင်လာတာ။ဒီမှာတော့ဒုက္ခဖြစ်ကုန်ပြီ။ဘယ်တော့ပင်ဘယ်လူတွေတော့ငတ်နေကြပြီ။ဘယ်သူတွေတော့နှိမ့်ဆက်ခံရပြီ။အဲ့ဒါတွေစဉ်းစားစဉ်းစားပြီးတော့စိတ်ထဲမှာသောကဖြစ်တတ်တယ်။အဲ့ဒီသောကဆိုတဲ့ဒီ sorrow ကို how to remove such a sorrow ဆိုလို့ရှိရင်ကရုဏာဘာဝနာနဲ့ဒီသောကကိုဖယ်ရ။ဟုတ်လား? ကရုဏာဘာဝနာနဲ့ကိုယ်သောကကိုလည်းဖယ်မယ်။ဟိုဘာရောက်နေတဲ့ဒုက္ခကိုလည်းဗာဖြစ်လဲဖယ်ရှားနေတယ်။သူကပါဝနာမျိုးရှိတယ်။အဲ့ဒါကရုဏာဘာဝနာရဲ့စွမ်းရည်တတ်တယ်။ဒီတော့ဘုန်းကြီးတို့တရားမှာပြောထားကရုဏာဘာဝနာနဲ့ပတ်သက်ပြီးဗရာဒုက္ခကိနာတိဟိတတိဝိနာသေတိတိကရုဏာ။သုတ္တမရဲ့ဒုက္ခပန္နမြတ်ကိုစိတ်နဲ့ရောကိုယ်ရင်းနဲ့ရောက်ရောစာလုံးနောက်တစ်မျိုးပြောမယ်။ กายกรรมเหมี่ยวย่อวสีกรรมมโนกรรมเนี่ยย่อบาผิดเลยเผยชาปี้มั้ยဆိုတော့ဒီစိတ်ဓာတ်ဒီအလုပ်ဒါဘာလုပ်ကန်းလဲကရုဏာလုပ်ကန်းเนาะဩဘိဗာမဲ့ကလေးတွေကိုကျွေးပြီးဆောင်ရှောက်ခြင်းတို့အသက်ကြီးအားကိုးရမင်းနေကြဖိုးဘွားတွေကိုကျွေးပြီးဆောင်ရှောက်ခြင်းတို့ယောဂရရပြီးတော့ဆေးဝါးမရှိကြတဲ့လူတွေကိုဆေးဝါးကုသပေးခြင်းတို့ဟုတ်လား ကိုယ်ကရသနေတော့ငါးစင်ငါးရောက်လုခဲ့တာကတော့အထီးကျန်ပုဂ္ဂိုလ်ရဲ့ရုပ်အလောင်းတွေကိုသုဒ္ဓံကစောင့်ပြီးတော့မိသိန်းချိုတဲ့အလုပ်ကိုလုခဲ့ကြလေးကျင့်ညှိပြီးတော့လုံလိုက်တာ၄ဘဝင်သွားတာအလုံး90ငါးရောက်စလုံးတညီတယ်ပဲဒါပေမဲ့ငါးရောက်တလက်ငါးရောက်တလက်ဒီလိုသွားတယ်လုံနီလေးရှိတယ်အဲ့တော့ပရဒုက္ခကိနာတိဟိတတိဝိနာသိတိတိကရုဏာ ကရုဏာဆိုတာဘာလဲဆိုရင်သူတော်ဘာဒုက္ခကိုပယ်ဖြောက်ပေးမယ်ဆိုတဲ့စိတ်ပဲပရိသတ်ရဲ့နားလည်စေဖို့ရပြန်ပြောရရင်ကရုဏာဆိုတာဘာစိတ်လဲသူတော်ဘာတို့ရဲ့ဒုက္ခကိုပယ်ရှားပေးမယ်ဆိုတဲ့စိတ်ပဲဒါပြောင်းမြန်လေးတစ်ခုစဉ်းစားရောင်ရံကဘာလဲဆိုတာသူတော်ဘာကိုဒုက္ခပေးခြင်းတဲ့စိတ်ကပရိသတ်ရဲ့ဒေါသမဟုတ်ဘူးလား ဒုသနာလက္ခဏောဒေါသောဒုသနာဆိုတာဖြစ်စည်းတာသူတော်ဘာတို့ရဲ့ကိုယ်စိတ်နှစ်ပါးချမ်းသာခြင်းကိုဖြစ်စည်းနှောက်ရတာကဘာလဲလေဒေါသအဲ့တော့သူတော်ဘာတို့ရဲ့ဒုက္ခကိုဖယ်ရှားတယ်ဆိုလို့ရှိရင်အဲ့ဒီဒေါသကိုလည်းပဲဖယ်ရှားပြီးသားမဖြစ်ပေဘူးလား
อ๋อจิตเจตสุขกรุณาภาวนาภิญมาอโจญญะตะเลสรุจิตติดอกะโกละเผชาနိုင်เดนี่ดอดากูละเผชาနိုင်เดดิโลปิดนอกตะกะดอดากะบาลุตะเลสรุจิตบ่อยรอปริตัยดอดากะเฮ้งตนะเปี่ยวดิสะลุงนี่มาเด้เฮ้งตนะสรุจิตญินเซราบาลุตะ กรุณาภาวนานันนาปะโดธะโกเผยไล่ปีเด้อสู่ย่อญิ้นเซ็งจินเด้อสิทธะปริตัยจันเด้ออะเหตนาการะปิสุปทานากรุณาติกกอะเหตนาการะปิสุปทานาโธรมะโลกะมะญิ้นเซ็งรอบุสู่เด้อะเช่นอะอาภิ ดีกรุณาญาจุติยะหะเทญชาสวาဖြစ်บ่ล่ะเลยเมยะโลยัตถะบากองสวามะตวยมัดไถบาเวกองตะดีอะเหตนาตยาถวงกาละเมปริตัยปะตยาตลอดเจกะรามาสะลุงนี้ตะลุงปาเลยเปียวนี่ยะไดนี่บุญญะเปียว ထေရဘာမျောတာအဝိဟိန္တာပိစုပဋ္ဌာနာထေရဘာကဝိဆိုတဲ့စလုံးတစ်လုံးပါတယ်အဲ့တော့ဖတ်ရအောင်အဝိဟိန္တာတရားမျောဝိဆိုတဲ့စလုံးကချန်တားရင်အဟိန္တာတရားဗတ္တယဟိန္ဒူဘာသာမှာရောဂျိန်းဘာသာမှာရောတော်တော်ပေါ်ပူလာဖြစ်တဲ့စလုံးဟာဒီစလုံးပါ อหิงสวาทาเนาะฮินดูเนี่ยเจ๊งมาดิสะลุงโกติดต้องอุมาอินเดียไปดิลุไลยูตัวได้มัตตมกันดีเนี่ยวาระดีวาระอหิงสวาทาบาเลยเบยตัตตวะกูมามะญินเสบูสู่ได้วาระกูขออหิงสวาทาดาฮินดูอิเซมา very popular มัตตมกันนี่ก็ลอนดอนเด็กตัวนี่ไปแล้วอุบริบาตะกุบ่ยะตองอเมริกาไต้มาชิ่นนี่ไล่ซะตองอเมริกาไต้จีก็ดัชแล้วออร์โปรตุเกสแล้วออร์อังกฤษแล้วออร์โอ้นี่ป้องลีหยาลောက်ตัวพวกก็โคโลนีဖြစ်อังกฤษโคโลนีขึ้นมาบ่อยิโดบะมาปีย่ออินเดียปีย่อตูรุเบอังกฤษแล้วออร์มาโคโลนีขึ้น ดังนี้ก็จ้องเสียบ่อยาล่ะတော့อ๋อเบยตั้วก็อะแต่มวยะเมเลยสออฟริกาตั้วမျိုးเลมั้มมิบาเดปริโทเรียตองอฟริกาอะนี่มาตั้วပြီးတော့ရှင်းနေလောက်စားအင်္ဂလိပ်တွေကလည်းဘယ်လောက်များလှုပ်ထားတယ်လဲဆိုလို့ရှိရင်လမ်းတောင်မှเนาะနှစ်ချမ်းခွဲတာအေးအရှိပဲဘယ်လောက်ဘောင်းကအဖြူတွေရှောင်းအနောက်ဘက်ဘယ်လောက်ဘောင်းကအမဲရှောင်းဖြူလမ်းပေါ်မဲမလာနဲ့အဲ့တော့သတ်ပြ ရက်စတောရန့်တွင်ဆိုင်နေလက်ဒီတိုင်းမဒီဆိုင်ဖြူဆိုင်ဒီဆိုင်အမဲဆိုင်ခွဲတာအိမ်သာလဲခွဲတာရထားလဲဒီတိုင်းအဲ့ဒါဂန္ဒီကရထားပြည့်တက်လိုက်တာရထားကထွက်တော်မလို့နော်ခရမုတ်နေပြီအဝမုတ်နေပြီသူကနောက်ကြတော့ပြည့်တက်တယ်အဖြူစည်းတွေတွေ့တက်ပြီအဲ့ဒါတွေ့ဆောင်အင်္ဂလိပ်ဖြူကသူ့ရင်ဘတ်ကိုချီတော်နဲ့ကန်ချကြီးလိုက်ကြီးလိုက်ဒါဒီတွဲကလူဖြူတွေစည်းတဲ့တွဲငါအမဲတင
pure ne amela. Of the skin color ye pure amela. Lulaga ye tambola. Nalunda ye ayichenga veludari ye tambola. Nandia erima senza. Belly of the main guy, Eriuzara. Quality of the handler, domo skin color. Gandhi era dwebi. Ladan tegdo ayagare ubri buego erima sokjebi the mishobi. การเรียนรู้เรื่องเด็กเวสสะพระเจ้าจิตใจเรียนเนี่ยดูไกลเนี่ยวาระกับบาวาระเลยอาเฮียบาวาระเนาะบัดดูดุยมันยีจีเด็กก็มันมาจ้าสระเอริวาระเนี่ยได้ละกันเอาส่วนอินเดียบีจีลุลายีก้องส่วนจีก็กันดียูตัวเอร่าจากมาตมากันดีก็อินเดียบีตุบีตาลีก็เจอเลยFather of India เนาะอินเดียเนี่ยบางทีเดี๋ยวเอร่าบีดูนี่ยาบูราลีเนี่ยน้องน่ากับปัญจันเนี่ยมากุฎีเอริกันดีเนี่ยจีเจก็กุฎีชีดีเลย
ဘုရားဗြိတ္တရိယရောက်တဲ့အဲ့ဒါသွားကြည့်အဲ့ဒီဒုပ္ပတိပတ်ထားတာနော်ဟောခန္ဒီငါသွားကြည့်အောင်မယ်ဆိုကြည့်ခဲ့ဘာဝရနဲ့အင်္ဂလိပ်ကိုပြန်နှင်ထုတ်လိုက်တာအဟိန္ဒဝါဒအဲ့ဒါကိုခင်ဗျားတဲ့လူတွေကပြောတယ်နံဖိုင်လင်းဆိုသူတို့ပြောတယ်နော်ဘုရားဘာသာစကားနဲ့ပြောရင်ကရုဏာဝါဒပရိသတ်ကြီးဟုတ်လားနောက်တစ်မျိုးပြောရင်အဒေါသနော်ချက်စည်းတာကဒေါသဘယ်သူကို ဘဒုအသက်အိုးအစည်းတွေမှာမဖြစ်စည်းဘူးဆိုတဲ့ဝါဒကပါတယ်လေအဒေါသဝါဒဒီလိုခေါ်ပါတယ်အဲ့တော့ကရုဏာဘာဝဒနာနာပွားရင်ထွန်းကားလာမှာပါလဲဆိုရင်ပရိသတ်ကြီးအဝိဟိန္တာပိစုပဌာနာဘာရဝနှလုံးပြောင်းသူတော်ကောင်းတဲ့ကရုဏာဘာဝနာနုဘာဝေနကရုဏာဘာဝနာရဲ့စွမ်းတတ္တိကြောင့်အဝိဟိန္တာ စာတိုင်းပြောရင်ဘယ်လိုပြောမလဲအဝိဟိန္တာဝိကိုခြံပြောတော့အဟိန္တာအဝိဟိန္တာပြစုပဒါနာမသုကောမမငင်းစမနှိမ့်စေဘူးဆိုတဲ့အဟိန္တာတရားတွေထုံးကားလာလိမ့်မယ်လို့တထဘာကောင်းစွာမသွေမတ်တိုက်ပါပဲကောင်းသတည်း ဘိသာယအဟိန္ဒဝါဒသို့မဟုတ်ယအဝိဟိန္ဒဝါဒထွန်းကားဖို့ယဒီကနေ့ဘုန်းကြီးတို့ပိဋကကြီးဘာဘာဝနာလက်ခံထားကရုဏာဘာဝနာလက်ခံတာဘာဝရထွန်းကားဖို့လေအင်းငင်းစနှိမ့်စေခြင်းအလွန်များတဲ့ဒီကနေ့ကဘာမှာငင်းစနှိမ့်စေခြင်းဘိက္ခာကင်းဝေးပြီးတော့အဟိန္ဒတရားတွေထွန်းကားစေဖို့ဘာဘာဝနာလဲ ສໍໄລດຸກຂະປັດຕະສະນິດຸກຂະຫົນຕຸຕະເບປິປານິໂນນົາດຈາຍນົາດຈາຍນົາດບົກປຽງບຍະປັດຕະສະເນບຍາ မယပတ္တာသနိဗ္ဗယဟွန်တုသဗ္ဗေပိပါဏိနောမယပတ္တာသနိဗ္ဗယဟွန်တုသဗ္ဗေပိပါဏိနောသောကပတ္တာသနိသောကဟွန်တုသဗ္ဗေပိပါဏိနော ဒုက္ခပတ္တကိုစိတ်နှပါဆင်းရဲပင်ပန်းခြင်းသို့ဆက်ရွေနေကြကုန်သောဒါပေမင်းလုံးစုံသည်ဖြစ်ကုန်သောပန္နိတို့သတ္တဝါပေါင်းတို့သည်နေတို့ကဆင်းရဲခြင်းကင်းပြီးတော့စိတ်အေးချမ်းသာရှိကြကုန်သည်ဟောတုဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းသတည်း ဘယပတ္တဘိယံအမျိုးမျိုးဖြင့်ဆက်ရောက်၍နေကြကုန်သောစစ်ဘေးတို့ရေဘေးတို့လေဘေးတို့မိဘေးတို့နေဆက်ခြင်းဘေးတို့ဘေးယံအမျိုးမျိုးသို့ကြာရောက်၍နေကြကုန်သောသဗ္ဗေဘိလုံးစုံသည်ဖြစ်ကုန်သောပါဏိနောတတ္တဝါပေါင်းတို့သည်နေဘယဘိယံကင်းဝေးပြီးတော့ငြိမ်းချမ်းရေးနယ်ပြည့်စုံကြကုန်သည်ဟွန်တုဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းသတည်း သောကပတ္တသနိသောကဟွန်တုသဗ္ဗေပိပါဏိနောသောကပတ္တညာတိပြဒနာဘောဂပြဒနာရောဂပြဒနာစသည်ပျက်စီးခြင်းမျိုးမျိုးကြောင့်ဆိုရေပူဆွေးဖွဲဘုံကိုအတွင်း၌မိလောင်သလိုစိမ့်မအေးမဲရှိ၍နေကြကုန်သောဒါပေမင်းလုံးစုံလင်ဖြစ်ကုန်သောပါဏိနောသတ္တဝါပေါင်းတို့သည်နေသောကံသောကကင်းဝေးပြီးတော့ စေအေးချမ်းသာရှိကြကုန်သည်ဟွန်တုဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းသတည်းကရုဏာဘာဝနာနာနာပွားထွန်းကားလာမှာဘာဝရလဲအဟိန္ဒဝါဒအဟိန္ဒဆိုတာဘာလဲငြင်းစနှိမ့်ဆက်ခြင်းကင်းမဲ့ ညင်းစနှိမ့်စေတဲ့လောကမှာညင်းစနှိမ့်စေခြင်းကင်းဝေးစေဖို့ကရုဏာဘာဝနာနာနာပွားရမှာ
အဲ့ဒါကရုဏာပွားတော့ပရိသတ်ရဲ့အခြေခံပြန်မမေ့စေဖို့ဗာဒသနာပြောထားတယ်အာနာထဘာဝဒသနာပြောပါတယ်လေယောဂါတွေယောနိကြတွေအာဟုယမရှိဘူးဆိုတဲ့လူတွေကိုမြဲမြဲကြီးကြည့်ပြီးတော့ဘာပွားကရုဏာပွားပါတဲ့အပြည့်တပြည့်ဗာထုံးကလာအဟိတတရားထုံးကလာမဲလို့ ကရုဏာရှင်များအသင်းဆိုတာကရုဏာကြောင်းဘုန်းကြီးတို့ဒါကွန်မန့်ထရီဒါလုတ်ပြောပြနော်ဘရဒုက္ခေတ္တိသာဒုနာဟတယကမ္ပနံကရောတိတိကရုဏာသူရဘဒုက္ခရောက်လျင်ဒုက္ခရောက်တဲ့တတ်တော်တွေကိုကြည့်ပြီးတော့ကြားပြီးတော့သူရကောင်းမှန်ရင်စေနှလုံးဘယ်လိုဖြစ်တတ်တယ် အဲဘဒုံလုံးတရရပြိဿရေသူရကောင်းဆင်းရဲဝင်ဖို့ခက်ပြီနော်အားလုံးသူရကောင်းပြီးပြီဒုက္ခရဲ့လူတွေတဏှာကြီးပြီးတော့စိတ်ထဲမှာကရုဏာနဲ့ခံစားပြီးတော့အော်အဲ့ဒီဒုက္ခမှာမြင်မြင်ကြီးလူမျိုးပါစေကရုဏာဘာဝနာနာပွားကဲအဲ့တော့ပွားများတဲ့နီးနဲ့ပြိဿကြီးရသွားတော့နော်အားလုံးရဲ့လက်တကန်းရှိတဲ့စာအုပ်တွေကစာဖက်ကိုဘုန်းကြီးတို့ပြန်ပြောပြအဲ့တော့ဘုန်းကြီးတို့မြတ်စွာဘုရား နေ့စဉ်လောကန်းနေတယ်မှာဒေလီရူတင်ပေါ့နေ့စဉ်နေ့စဉ်မြတ်စွာဘုရားခြေသုံးတော်မူတဲ့ဘုရားရဲ့နေ့စဉ်လောကန်းနေတယ်မှာတနေ့နဲ့တညနဲ့ဆက်လေးနာရီတပတ်မှာကမ္ဘာလောကကြီးကို6ချိန်ကြီးတယ်ပြောအဲ့ဒါဘာနဲ့ကြီးတယ်လဲဆိုကရုဏာနဲ့ကြီးတာပြိဿကြီးဓမ္မနဲ့ ဒေဝသာတာတယောဝါရိနေခါ၃ချိန်ရာတိယတယောဝါရိညေခါမှာ၃ချိန်ဒီနေ့ဒီနေ့နေတိုင်းနေတိုင်းဆက်ကတုံ၆ချိန်တို့တိုင်တိုင်လောကံသတ္တလောကကြီးတစ်ခုလုံးကိုကရုဏာတမပတ္တိယကရုဏာဖြန့်ပြီးတော့မှအောလောကေတိကြီးတော်မူတယ်ကမ္ဘာလောကကြီးတနည်းတစ်ညချောင်းချိန်ဘာနဲ့ကြီး ရုဏာနဲ့ကြည့်တယ်ဆိုကလေးကဒုက္ခိတတဝဥစားပေးကြည့်တာနော်အဲ့ဒါလေးလေးပဲဘုန်းကြီးတို့သူ့ယူရမှာချက်ဒုက္ခရောက်သူကိုဥစားပေးကြည့်တယ်ဆိုတာဒါဘုရားကြည့်နေပြီအဲ့ဒါဒသနာ၃မျိုးအာနာထဘဝဒသနာဒီတော့ဒီထွက်တဲ့ချိန်မွတ်တဲ့ချိန်နေဝဲတဲ့ချိန်ညာဥယျာတဲ့ချိန်သကောင်းရတဲ့ချိန်ဘောသောရတဲ့ချိန်အဲ့ဒါတနည်း၆ချိန်ကရုဏာပြန့်ပြန့်ပြီးတော့ကဘာကြီးမှာ လောကတတ္တလောကကြီးတစ်ခုလုံးကအနုရခိတုကာမောအစင်မပြကာကွယ်ဆောင်ရှောက်တော်မူလိုသောကြောင့်ကရုဏာနဲ့ကြည့်ဆိုတာဘာလို့ကိုလဲဆိုဒုက္ခရောက်သူတို့ကိုဆောင်ရှောက်တော်မူဖို့အဲ့ဒါကြည့်တော့စေကြဝဠာအနန္တသတ္တဝအနန္တကြည့်မယ်မင်းစီမဒေသကြည့်မယ်နတ်စွာဘုရားကိုယ်တော်မြတ်ရဲ့ ဒီစိတ်တော်နဲ့မကြည့်နိုင်သောပရိသတ်ရဲ့လောကဆိုတာမရှိဘူး။အဝေးကိုလည်းလမ်းကြည့်တယ်လို့ပဲအနာကလည်းပဲရှိတယ်။အဲ့တော့ဘုန်းကြီးတို့ပြောသားမှာကမြတ်စွာဘုရားကိုယ်တော်မြတ်ဇေတော်ကျောင်းတဲ့နေနေစေအဲ့လိုတနည်းနဲ့တစ်ညမှာ၆ချိန်ကြီးတဲ့အထဲမှာတစ်ခုသောနေ့အာယုံဦးတဲ့ပရိသတ်ရဲ့နေမထွက်ခင်ကလေး အာယုန်တက်ကလေးအရှိကရောင်မီလေးတန်းတဲ့အချိန်လေးအဝေးကြီးကိုလည်းကြည့်ပြီးရအနာကကကကပြီးတော့ပြန်လည်းကြည့်လိုက်တော့ရသော်ဗျာတွေးတော်မူတာမိမိရဲ့ကြောင်းတဲ့ဇေတွန်ကြောင်းတဲ့ထဲမှာယဟန်တော်တပါဟာတကူလုံးမပရိသတ်ကြီးကြောက်တွေပေါက်သလိုဝက်သက်တွေပေါက်သလို ပြည်မှုတွေသွေးမှုတွေအဖူအဖူတွေပေါက်ပေါက်ပြီးတော့အဲ့ဒီသွေးတွေပြည်တွေနဲ့လိမ့်လိမ့်ပြီးအိရတယ်မှာလဲပြီးတော့ညင်းညူနေတဲ့ယဟန်တပါးကိုမြတ်စွာဘုရားမြင်တော်မူတယ်အဲ့ဒီဒုက္ခနဲ့သတ္တဝါကိုမြင်တာဟာကရုဏာနဲ့ကြီးတာနော်ပရိသတ်ကြီးပါကြည့်ပါအော်မကွေးကလူတွေလည်းပဲကရုဏာဖြန့်ပြီးတော့ကြည်ကြည်စားမှာဒုက္ခရောက်တဲ့သတ္တဝါတွေဘယ်လောက်များမြင်ရမလဲဆို အဲ့ဒီအားတော်ရဲ့ပွဲကပရိသတ်ရေတိဋ္ဌဟာတိဋ္ဌယခန်အိရတဲ့လဲနေဖြစ်ပုံကဒီလိုဟောဝဲသက်ဘူးလေးတွေလို့အဖုသေးသေးလေးတွေနန်းစီလောက်ဘူးလေးတွေတကူလို့ပွဲလည်းမရှိပါ
အဲ့ဒါတွေကပြည်တယ်ပြီးတော့အကုန်လုံးပေါက်ကွဲသွားပြီးတယ်နောက်နောက်ထာကြတော့ပဲစီတော့အဖို့အဲ့ဒါတွေအကုန်လုံးပေါက်ကွဲပြီးတော့ပြည်တွေယုံထွက်သွားပြီးတယ်နောက်ဈေးပြူသေးလောက်အဈေးပြူသေးလောက်အဖို့တွေအကုန်လုံးပေါက်ကွဲယိုစီးသွားပြီးတယ်နောက်အုတ်ရှင်းသေးလောက်ဟာတကောလောက်အပန်းကိုမကြံတော့အကုန်လုံးပုတ်ပြီးတော့အဲ့ဒီတည်းမှာလိမ့်နေနားလေးဒါလည်းပဲလွန်ရောအနာကပ်ပြီးတော့ဟာဘယ်သူမှမနေန
ဒီတိုင်းပြထားတယ်အဲ့တော့ခုနပြောထားတဲ့စကားလုံးပရိသတ်ရေအာနာထဘာဝဘာလဲရှေးကစကားလုံးတစ်လုံးတည်းမဲ့ဒုက္ခဘိဗူတပြောဒုက္ခအလုံးသိဆက်သဖြင့်ကိုကိုရမယ်ဟုတ်လားကဘာမှာအဲ့ဒါတွေအများကြီးကဘာပြောနေဘုန်းကြီးတို့တန်းကြီးလည်းအများကြီးရှိပါဆရာကြီးတို့ကြောင်းမင်းနေနေခလေးပေါင်းဘယ်လောက်ရှိပါလဲနော် ဘဂဝေစေတကတော်မှာနော်ဘုန်းကြီးလာလာပြီးတော့ဟုတ်လားမျက်ရည်လက်ရွှဲနဲ့ငိုဘုပ္ပဲစင်တောင်းမှန်ပြီးတော့ဆရာတော်ကလေးအကြောင်းကြားနေလို့ဆေးကြောင်းတန်းနေတဲ့အခွင့်ရေးတော့ပြီးသားအမှတ်တွေတော့ကောင်းတာကြောင်းတန်းနေလို့ဆရာတော်ထားပြီးပေါ့ထားပြီးပေါ့အာပရိကုံသေးကောင်းကလာပေါင်းတွေကလာဟင်္ဒရာကလာယမဲသင်းကျော်ပဲကလာကလေးရှိရောက်ရှိတယ်အဲ့တော့ဘုန်းကြီးရဲ့ ဒီရတနည်းပေါ်လေတခိုင်းမှာခုတော့ပြန်တော်မူသွားရှာမစိုးရေးရှာဘုန်းကြီးကိုညီကိုလိုဆောက်ရှောက်ဟာဘောင်ညာနေတဲ့မင်းကလည်းကွာဒုမနာသားတွေမင်းမွေးထားတဲ့တဲ့များပါလားဒုမနာသားတွေလည်းဘုန်းကြီးအသေးပဲကုဋ္ဌိနားမလဲအဲ့ဒါဒီကနေ့ဒီဘုန်းကြီးအဲ့ဒီစေတက်ကိုမန္လေးစေတက်ကိုရဟောဒီမကွေးစေတက်ကိုဘုန်းကြီးတောင်းထားတဲ့ကျောင်းသားပါအလုံး ရတရားရဲ့တလားတလားကြောင်းစီကခွန်တောင်း၈၀၀ကိုသောခွန်တောင်း၈၀၀ကိုသောတလားဆိုဟလာဘယ်လောက်ရှိပါလဲတကြအင်ဂျင်နီယာတက်ကတော်မှာတကြရံကုန်တက်ကတော်မှာသူများသူနာပြတက်ကတော်မှာအများကြီးပဲနောက်ဣရိယပြီမှာနော်PhD အတွက်သွားနေကြတဲ့ဦးစင်းတွေကိုစိတ်ချောက်ပါရှိသေးတယ်အဲ့ဒါလည်းဘုန်းကြီးတပါးလည်းကိုယ့်အကူထောက်ဒီလိုမှမထောက်ရင်သူတို့တွေပညာရေးဘယ်လိုစဉ်းစားမှမသိဘူးနော်အများကြီးပေါ့လေကိုပဲနဲ့တလောက်ပ
Anada bawa dina lo kainta. Yo. Doga bibuda. Anada bawa. Saya ni wujud siapa ye semua biadab ye, ubah ye, mudah miji tejak, tamili tejak, duga jang siapa ye, biasanya jual ye, lasa turuk ke mana tu mamilai bu, hoshinga lasa hawne duga biasanya jual ye, dalam thonga lau ya, sanbi bu bersih, elah tu tamiga le, amma kalau tu ikau ne cang thaja, ngopi lo ya, elah thabi le, doka bi buta, anata bawa. No, doga yang tapi aku yang menilai bokuri, tapi mak lawsi mele, no, apu, fa, kalle, dunge, ubaze, koye, dilaje, nyai ni mak, hala, era lego beritaji, cici ni rago bakole, anada bawa datana, miangji, anada bawa datana, dah miangji lo, miami suluji. Tolong ya doga aku, ngambil objeksi pun boleh sudah usah set dua dakarunga. Dua biro dua yang nere zaman ini doga malu bazi sobiro karuna boleh jizi ya ni role lu cuma lama. Doga ya aguri le ya lungan le dah biro lobi le oh, lomola. Era jauh seyong ni nyai lome, sebegan ni nyai lome, no, bima mekli jauh ni nyai lome. Bhobayi dhari miyaji lulay me Na the whole one is a needy Kabaji ye lu acche Time ye lu acche Miyaji Era de go bhiswe bilay ne luji Kabami jibu mabridai Era nebhi odwaat Era go Nyasa bhiya chiro bhatwe Teita yaha Adhari kaumi Da kono po Bira khane ma nani Tanya tanya dari kan biasa, tidak budi gada tidak, yo. Karena goyi bau ni re tidak behe, sebido syawbaja. Era minamu re biasa biaga, nane sozo tanggalori menudegi, jengsa ya kan tak, meeting gak teh benda.
မိတဲ့ကောင်းတဲ့ဝင်ပြီးတော့မီးမွေးပြီးတော့ရေနွေးကျိုးလာဗျာစိတ်ကူးနဲ့တွေးပြီးတော့ကြည်ကြည်သာဘုရားမီးတွေပြောဘီးဖို့တဲမှာမီးတင်ကောင်းမှာဘုရားမပါလို့ဘုရားရေနွေးတဲနေတယ်နော်ဘုန်းကြီးတွေမလို့သေးဘူးရေနွေးကြဲကြဲဆိုပူတော့မှအဲ့ဒီရေလေးကိုလက်ဆွဲဂိုင်းပုံးလေးတွေထည့်ပြီးတော့ရေအေးလေးနဲ့စပြီးတော့မီးဘောကဖွင့်ပြီးတော့မြတ်စွာဘုရားထွက်လာ စေကုနဲ့ကြီးညိုကြီးသာနော်ဘုန်းကြီးကတခါတခါဘုန်းကြီးရဲ့အာယုဒနာဆေးရုံမှာညနေ၄နာရီခွဲဆေးရုံပိတ်ပြီးပြီဆိုရင်ဝန်ထမ်းတွေအများစုကိုအိတ်ကိုရာကိုနေရာလေးတွေကိုပြန်သွားအပန်းပြေနာယူရေမိုးချိုးဓမေဆာကြီးအချိန်အဲ့ဒီအချိန်လေးဖြုံးနေတဲ့ဆေးရုံနဲ့ညနေဝင်သွားရင်ဆေးရုံအောင်လည်းမတွေ့ဘူးဆရာအောင်လည်းဝန်ထမ်းလည်းမတွေ့ဘူးအဲ့လိုဆိုလို့ရှိရင်လေညနေဆောင်ဆိုတော့သူတွေက ဟိုပြန်သွားကစားအချိန်တိုင်းချင်းရင်းဆိုတာမနေ့စိုးစိုးကလောက်ကြတာညနေပိုင်းဆေးရုံမှာလို့လေလောက်တာလည်းမရှိဘူးအဲ့ဒီအချိန်ဝင်သွားရင်ဟိုနာမဆက်ကူးစေဟိုနာမအမိုက်ဟာဟိုနာမစားခြင်းစားကြအဲ့ဒါလေးတွေကဘုန်းကြီးကကျောင်းသားလေးတယောက်ခေါ်သွားပြီးတော့ဒုက္ခလေးနဲ့ဟေးကောင်ဒါကောက်ဒါကောက်ဒါကလေးဆိုလို့ချင်းဒီမဲ့စီလေးကိန်းနဲ့ကိုယ်ကရင်လှည့်ပြီးဟေးကောင်အမိုက်ပုံဖွင့်ထက်ထက်အဲ
เออก็โอเคเว้ยหละบะดีเลยบุญเนี่ยใจนี่บะดีเลยเลยเช่นที่อยู่ในพี่อกงก้องพี่တော့เชคโคนี่จ้ะดาลุลุไม่ผิดเอริองค์สาก็ยกได้อ่ะวันนั้นเตียยอกก็ตีตัวพี่แล้วเซ้อออลั้นเลยโดดละยอกญาบะตะเลเนี่ยญัสิเม็ดน่ะเป็ดพี่แล้วเซ้อโอ้ยอกญาสาบยาครูเอริโหลเลิกถ่าปริตัยซัพไพรส์ก่อนเนาะ สอนซอจีมีโบเรวยีนุ่ยเตยีนุ่ยอูจีซวยพี่ดอถั่วละเอริดอมาตางาดอตะชู่โนล่ะดอฮะมีติงกออซอจีมีลินนี่เดบะตุญาเลโตเรอูซินจีตะบาบานี่มาบ่อดิโลทินเตอะมานะพะยะญาซาบะกะยีนิโอซวยถั่วโกรอจุกะบะยาเนยินไซโตเลโตยอฮาบะยาฮีบะยาซุตั้วเปียวโกรอรีตะอูจียอก ဘိမဗျာမြတ်စွာဘုရားကိုရောမြတ်ကြီးကိုရတဲ့ယင်းဦးကြီးဆွဲပေးကြီးကောင်းပါလေနောက်ကြနေပြီလောကချော်တာเนาะစောစောတည်းကသူတို့တွေဒီလူလာဒီလူဖြစ်နေတာသိသားနေအကျိုးပြီးလောက်ပါမလောက်အဲ့တော့မြတ်စွာဘုရားကကန့်ကင်းတာဆိုလဲကောင်းပြီလာကြလာကြဆိုစုဝေးတော့တန်ဃာတော်တွေစုဝေးပြီးတဲ့အချိန်မှာဘုရားကအုတ်ခေါင်းဘက်ကလူမမာကိုရောကြီးကိုမှ ရှင်အာနန္ဒကခါဘက်ကမတရားသံဃာရဲ့ခြေဘက်ကမဒီကောလုံးမှာပြီးပုတ်သွေးပုတ်တွေနဲ့ကတ်နေတဲ့သင်္ကန်းကိုမနှဲချွတ်အဲ့ဒါချိုးပြီးတော့မှရှင်အာနန္ဒကိုသင်္ကန်းလျှော်ခိုင်းပြီးတော့လူမမာကိုဟောခေလို့ပြောရရင်တော့တမန်ရွေးပြုတ်ရည်ကလေးနဲ့ပါလောက်ထားတယ်ဖန်ရည်စေးတယ်ပေါ့ဗျာဘုရားကိုယ်တိုင်ရည်စေးပေးတာအဲ့တော့သူနာပြုလုပ်ငန်းနော် ဘာသာကြီး၄ခုရှိတဲ့အထက်လူမမာတွေကိုပြုစုစောင့်ရှောက်တဲ့လုပ်ငန်းကိုဘုရားဘာသာကစခဲ့တယ်။ဒီကနေ့မှနောက်ရောက်နေတာအဲ့ဒါတော့ခက်။ဆန်းကတဲ့ကတော့ဘုရားဘာသာကစတာပဲ။နောက်တဲ့ခရိယန်တို့အစ္စလာမ်တို့ကရှေ့ရောက်သွား။ဘုရားဘာသာတွေကဘုရားတဲ့ကျောင်းဆောင်ဘုရားရွှေကြစေဘူးတင်တဲ့ဂျေနတ်တွေကြတဲ့သူနာတွေမေ့သွား။အဲ့တော့ဒိုနေးရှင်းဒါနဆိုတာ နှစ်မျိုးရှိတယ် religious donation and social donation เนาะလူမှုရေးဒါနနဲ့ဘာသာရေးဒါနနှစ်မျိုးပါဘုရားဘာသာသူတော်စင်တွေကိုတိုက်တွန်းနေမှာလူမှုရေးဒါနလည်းများများကြီးလုပ်ကြသမှာအကိုရမဲတဲ့လူကဘာဖြစ်လဲများလာတယ်တဲ့နေရောညာရောကြီးလိုက်ရင်ကဘာမှဒုက္ခတတ်တော့အုပ်စုကတွတ်တဲ့အဲဒါကြောင့်လူမှုရေးဒါနများများလုပ်ဖို့လူတွေဘုန်းကြီးတော်ဆင်းထောင်နဲ့စေကူးဟာအဲ့ဒါ ဟောရင်ကိုရှိပိုင်းနော်ဖန်စပါလာခေတ်ကရှိတယ်ရာမခရစ္စနာမစ်ရှင်အသင်းကထောင်ထားတယ်ဂန်ဒီဆေးယောဘုရားတို့ရောက်ဘူးလေနာလံမြတ်ဘုရားလမ်းမှာရှိတယ်ခရစ်ယာန်ဘက်တစ်မစ်ရှင်ကထောင်ထားတယ် Seventh Day Adventist Missionaries ရောက်ဘူးလေနာကလဘလမ်းမှာရှိတယ်နော်အစ္စလမ်ဆေးယောရောက်ဘူးလေအကုန်သွားကြည့် တော့ပို့ပြီးတော့စိတ်ဝင်စားကြတော့ကဟိုရှမ်းပြည်မြောက်ပိုင်းပြည်ဥနေဆန္ဒကနန်းခမ်းမြို့ကတောင်ကုန်းလေးပေါ့ရွှေလီမြစ်ကတောင်ကုန်းလေးပေါ့ဟိုဘက်ကြည့်ပြည်ဥ
ဒေါက်တာစီဂရိတ်ခရီးရန်ဘပ်ပြမရှင်ဘုန်းကြီးကြီးထောင်ပါဆေးဦးကြီးကြီးပဲခရင်တရားအဲ့ဒီဆေးဦးကြီးကတော့ကြီးဘူးလေဘုရားဘာသာဘုန်းကြီးတစ်ပါးထောင်တဲ့ဆေးရုံဘယ်မှရှိမလဲလိုက်ရှာကြီးတယ်ဘယ်မှမတွေ့ဘူးအဲ့ဒါဆိုရင်ငါလုံးမယ်ဆိုတော့ခုအာယုဒနာဆေးရုံဖြစ်တာပါနော်အဲ့ဒါကြောင့်အဲ့ဒီဝါသနာကြောင့်ပဲပေါ့လေ ဒီကနေ့လူမှုရေးနဲ့ပတ်သက်တဲ့ဆေးရုံလုပ်ငန်းတွေနဲ့ပတ်သက်တဲ့ဘုန်းကြီးတို့အများကြီးလုပ်ဖြစ်ပါဘာတဏ္ဍာမျိုးမှာဘုန်းကြီးတို့ကိုယ်တိုင်နဲ့မတယ်လို့နော်မျက်စိအထူးကိုဆေးရုံတစ်ခုဝဲအက်စတက်ဘလစ်ခေါင်းကြီးဖြစ်နေပြီဒီဘောမှာခုဘုန်းကြီးကိုယ်တိုင်မတယ်လို့ဆေးရုံတစ်ခုစောင့်နေတယ်မျက်စိဆေးရုံမှာအဲ့ထဲမှာထက်မဲ့ equipment တွေကအနည်းဆုံးဒေါ်လာ6000ကျော်ရှိတယ်ဘုန်းကြီးကဝယ်ထားပြီးပြီကောင်းတက် ဘုန်းကြီးဆေးရုံကအင်္ဂလာအမေရိကန်ကလာကြတယ်ဘောလန်တီးယာကုသိုလ်ဖြစ်ဆရာဝန်တွေဘုန်းကြီးဆေးရုံကနှစ်ဆက်ရှစ်ဘွက်ကိုဘွက်ဆယ်ဘွက်ကုသိုလ်ပြုလာလောက်ကြဘုရားဘာသာကနည်းနည်းပဲခရီးရန်လေးအများအဲ့ဒီခရီးရန်နေတဲ့ဘုန်းကြီးတွေကလည်းဟာလာဆင်းပြေးတယ်အဲ့တော့သူတို့တွေမင်းတို့ကိုယ်စိတ်နဲ့ကိုယ်လာငါဆေးမပေးဘူးလာတယ်ပြောပါပါပဲဒီရောက်လို့ရှိရင်ငါဆေးရုံမှာမင်းတို့နှစ်
ကျွန်တော်တို့ကဘုရားကိုကောင်းဆောင်ကုသိုလ်ပြုလုပ်ပေးပါဒါကြီးကောင်းဆောင်မှရင်အိယာဒီတော်လူဘုံကဇနီးမယားသမီးသားနဲ့လင်မယားနဲ့နေတဲ့လူတွေကြရင်တော့အခမဲ့မလုပ်နိုင်ဘူးမိစ္ဆာနည်းနည်းလေးယူမဲ့ဆေးရွံမိတင်းနဲ့အတွက်အဲ့ဒီလူတွေစီကကောက်ခံရတဲ့ပိဿံကိုမင်းတို့ကိုဘယ်နေရာကိုင်းနှုံးမှငါပေးလိမ့်မယ်မဟုတ်ဘူးငါဆေးရုံရဲ့မိတင်းနဲ့ပန်တဲ့ကိုငါအကောင်ထက် နာပြည်တဲ့လက်ဆောင်လေးနည်းနည်းပါးပါးယူပြီးတော့မင်းတို့ပြန်ချိန်နိုင်လာကြဆိုအဲ့ဒါတို့ကဘိုးချင်တယ်ခရိယန်ဆရာဝန်တွေလည်းအများကြီးလာတယ်အစ္စလာမ်ဆရာဝန်တွေလည်းလာတယ်အစ္စလာမ်ဆရာဝန်နှစ်ယောက်ဆိုဂူတီမမိတ်နော်မတ်လာမှာချိန်တာဒေါက်တာရဆန်ဆိုအီရန်လူမျိုးနော်ဘာမှလို့ဘုန်းကြီးနဲ့ဆေးရုံမှာလာလောက်နေတာရှင်းနှစ်ရှိပါတယ်ဒေါက်တာရဆန်ဆိုအီရန် ဒီမျက်လုံးကိုတိန်ထုတ်တာကိုသူကအသေးစားအလုပ်လို့သဘောထားတယ်။မျက်လုံးကြီးရဲ့ဟိုးနောက်အိုင်းဘောကိုမှပြီးတော့နောက်ကရီတင်တာ။အဲ့ဒါခွဲတဲ့နေရာမှာအဲ့ဒီလူဟာတော်ဆုံးပဲ။အဲ့ဒါကြောင့်ကွန်ပလီကိတ်တက်ဒီဇီးလို့ခေါ်တဲ့ဒီရီတင်တာခွဲမဲ့လူတွေကိုအကုန်လုံးရာဆန်တဲ့ဘုန်းကြီးကိုစုတာ။အဲ့မနေ့ကဘုန်းကြီးကနတ်မောက်သွားပြီးတော့ဒီမင်္ဂလာကျမ်းမှာဆိုကြီးမျက်စိနှစ်ကွင်
ကျွန်တော်တို့ဘုရားဆိုတာငါတော့လက်လျှော့ထားပါတယ်ကွာတဲ့မင်းလုံးမယ်ဆိုလဲလာပါမယ်လို့ပြောလိုက်တယ်ရာဆန်ကမလာ၁၆ရက်လာမယ်အဲ့ဒါဘုရားလုပ်ပေးပါအဲ့ဒါဘုရားပြိတ္တာရေဒါပါလဲလို့ဆိုတာကရုဏာပြတ်ထန်းတယ်လုံငန်းများနော်ဘာလုံငန်းလဲနေပါမယ်ဘုရားရတူရိုးဆိုတဲ့ဆူတောင်းတော့ဘုန်းကြီးတို့ဒီထဲမပါဘူး ကျန်တော်တို့နဲ့တောင်းတယ်တူချင်မတူမှာဘူးပဲရှင်ချင်းနှင်းရှင်ဘူးအဲ့ဒါအဲ့ဒီစုတော့မတောင်းတော့ဘုန်းကြီးတို့တောင်းတာပရိသန်ဟိတမိတ်ဆေယံအဟံငါသည်ပရိသန်သူတော်ဘာတို့ရဲ့ဟိတံကြိုးစည်းပွားမှလည်းမရတော့အိစိယံလိုလိုလန်းလန်းနဲ့ဆောင်ရွက်နိုင်ရပါလို၏ဒါပဲတောင်းငါသည်သူတော်ဘာတို့ရဲ့အကျိုးစီးပွားကိုစိတ်ပါလက်ပါဆောင်ရွက်နိုင်ရပါလို၏ အဲ့ဒါကြောင့်မဟုတ်လို့ထင်တယ်အဲ့ဒီဆူတောင်းကပထမကြီးတန်းတက်တော့ဘုန်းကြီးတို့ဟောရဟန်း၃ပါးအသက်20နှစ်နဲ့အဲ့ဒီတုန်းကတည်းကတောင်းတာတဲ့ဆူတောင်းဒီဘယင်းဆိုတော့ဘုရားကြီးကြီးတဲ့ပရမတ်တ်ဆက်ကူကျမ်းရဲ့ဤကောင်းမှာအဲ့ဒီဆူတောင်းတွေပါတယ်အဲ့ဒါလေးကြည့်ပြီးတော့တောင်းလာကုရတော်တံပြည်လာနော်တော်တော်လေးလုံးတယ်ပြီးတော့ဆုမြန်မာနိုင်ငံတော်မှာကြီးလက်တော်ရွာတွေနဲ့မျိုးသိမ
လူသားပြတာလည်းတိတိယကျွန်တော်ဆယ်ဖို့လားလူသားပြီးပြီဟေးဆောင်းလာမေဘာတွေလိုသေးလဲပြောစမ်းသူကလူသားလေးတွေပြောလိုက်ဘုန်းကြီးမကြခင်ပုတ်ပေးလိုက်အောင်အဲ့ဒီလိုပေါ့လေဆေးရုံလေးတွေဘုန်းကြီးသူကဆေးရုံကအဲ့လိုနှစ်ဆက်နှစ်ရုံရှိပါဘာတုန်နေရှင်လေလူမှုရေးဒါနာနော်လို့တာဟုတ်လားညာစာပြမင်းတဲ့ဇာကရမှာဦးနောသဘောလောကဓကမာလုံးဘာဖြစ်လဲလို့နေတယ်
အဲ့ဒီလူရန်လေးတွေကိုပညာရေးလိုအပ်ချဲနဲ့ကျမ်းမာရေးလိုအပ်ချဲကိုဒီလိုအားလုံးဖြစ်ဆက်ဖို့စိတ်မြန်မြန်ကူးကြစမ်းပါမေတ္တာရေးခံမယ်ဆိုလို့ရှင်အဲ့ဒီစေကူတွေမြန်မာကြီးထွက်လာမယ်ကရုဏာရေးခံမယ်ဆိုလို့ရှင်အဲ့ဒီစေကူတွေမြန်မာကြီးထွက်လာမယ်သူတို့ဘာရဲ့ကြိုးစီပွားဟုတ်လားနောက်ပြန်ရောက်ပါလို့ဤဆိုလို့ရှင်အဲ့ဒါ selfishness ဖြစ်သွားတတ်တယ်ဗျာတယောက်ကောင်းချမ်းသာတော့เนาะအဲ့ဒါကြောင့်ကျေပြန့်တဲ့မေတ္တာကရုဏာကိုကျေကျေကြီးဖြန်းပြီးတော့တိုင်းပြည်နဲ့လူမျိုးလိုအပ်ချက်ကိုများများကြီးဖြည့်ဆွဲနိုင်ဖို့ဟောဒီကရုဏာအသင်းဆိုတာလို့မေတ္တာအသင်းဆိုတာလို့ပို့လူမှုရေးအသင်းတွေတိုင်းပြည်မှာများများကြီးတော့ပေါ်ပေါက်လာမယ်ဆိုရင်ကိုယ်ကမစ်ရှင်တွေဝင်ဖို့နေရာမရဘူးအဲ့လိုအသင်းတွေကသိအာနေတော့ဘုန်းကြီးက
ကိုယ်တို့ချုပ်ရင်နှမျိုးရှိတမျိုးကဘာသာရေးဆုံးရှုံးမှုတမျိုးကတမ်းကြီးရဲ့ညီညွတ်ရေးဆုံးရှုံးမှုကဘာသာကြောင့်မရှိနေလို့သွားတာအများကြီးပဲအဲ့ဒါကြောင့်ပရိသတ်ကြီးကရုဏာကြည်ကြည်ကြီးဖြန့်ပြီးတော့ကရုဏာဒါနများများပြုဖို့ဘုရားရှင်ကိုယ်တော်များကြီးကျင့်သုံးလိုက်နာကျင့်သုံးမှုဒါဒီကနေ့တိုက်တွန်းနေပါ ဖယားရင်လေးကိုကြီးနဲ့လာတယ်လာတော့ဘုရားတွေကပါတယ်ပေးပါပေးပါဆိုတော့အဲငွေနဲ့ကပြုစုတာမြင်냐ဖန်ရေးဆေးပြီးတော့သင်္ကန်းလျှော်အရှင်အာနန္ဒသင်္ကန်းလျှော်အဲ့ဒါဒီကောင်တော့ဖယားရင်လေးကိုဆင်းလို့လဲပြီးကြသင်္ကန်းလျှော်လျှော်ဖုတ်ပြီးတော့သင်္ကန်းကိုလှမ်းထားသင်္ကန်းချောင်းတော့သင်္ကန်းနေရောင်လေးကနေရုပ်ပြီးတော့ခက်နွေးနွေးသင်္ကန်းလေးကိုဝတ်ပစ်လိုက် ဟာဟိုမှာအင်အားတော်ကောင်းပါကွန်ဖော်တေဘယ်ပေါ့အဲ့တော့မြတ်စွာဘုရားကခေါင်းကြီးကနေထိုင်ဆောင်နေတာသင်္ကန်း၆တဲ့အထိသင်္ကန်း၆တော်မှာသင်္ကန်းလေးလဲပြီးလဲပြီးရောကိစ္စဒိဋ္ဌခမဏိယံကိစ္စယာပနိယံဒိဋ္ဌခြေသာဒိဋ္ဌကိစ္စရသုပ္ပါနိခမဏိယံခန်းခန်းကြံကြံရှိပါရဲ့လား ญาปณียังญาญญาตระอธิบายเยล่ะปริตตายะญาสวามีกูรอเมฆะขันธ์ขันธ์ไงชีวิตเยล่ะญาญญาตระตะตองเตตาอธิบายเยล่ะคิดโลเปาะบาลุฏะลุมะมะเมล่ะเนาะเออโหก็เมษิแลมะพ่นไหนนาเด้ออตันจาอ๋อดีอตันမျိုးก็ไม่จ้าอยากจาบี กรุณาดับอปิปาเรอตันเลยงาก็ไอ้นี่โหลลําเมิดโกโรตะบ้ามันไม่ใช่โกปะตูเมียเมิดนี่บาลีมะเลยเมียลงมะพ่นได้มั้ยเนี่ยเมิดพี่รอหน้าดับเกษียปณียังเกษีตะคมณียังเฮ้ไตตะแม่นเนี่ยตรงเตตาล่ะหญ้าตาล่ะหากรุณาอปิปาไปแล้วอิ่ชั้นเนี่ยอตันสรอกเอกันตะเนี่ยเมษอพระอตันတော်ဖြစ်มั้ย လေးပါမင်တယ်ထရစ်မန့်ခေါ်တယ်နော်စိတ်နဲ့မဖြစ်တာလေစိတ်ကိုအဲ့လိုယွယွရရမေးတာလေးတွေကလူမမာတွေအဲ့ဘာဖြစ်လဲအားစေးတယ်ယွယွရရမေးခြင်းဟာကရုဏာပြည့်နဲ့ပေးခြင်းဟာလူမမာများအဲ့ဘယ်နဲ့လဲဟိတ်ကောင်နေကောင်းရင်လားဆိုမသိသွားမှာပေါ့ဗျာတချို့ဆရာကတဲဟောက်တယ်နော်သူတို့ဟောက်တာနဲ့လူမမာတချို့သွေးတွေပါတက်တယ် အဲ့ဒါဘုန်းကြီးကခဏခဏဆေးရုံဝန်းန်းနေခေါ်ခေါ်ပြီးဒါလက်ချခဏခဏပေးရတယ်။နုံနုံညာညာဆက်ဆံဖို့ယွယွရရပြုစုဖို့ဟောလာကြိုးကြောတုံတုံပြုစုဖို့ဒီတိဒ္ဓဝတ္ထုကိုခဏခဏပြောပြီးတော့ပို့ချတော့ကိုယ်တပည့်သားမြေတွေဆေးမှာဝန်းန်းခုနှစ်ဆယ်ရှိတယ်။ဘုန်းကြီးကတော့တော်တော်ကိုကျင်တတ်တယ်ပြောလည်းပြောတယ်ဒီကလေးတွေ။အဲ့တော့နေကောင်းလားလို့မြတ်စွာဘုရားမေးတဲ့တုန်းကမျက်လုံးလေး
Nanziya tele. Penemiopa. Lemio sadu doa malo nesia lidi sedemuru poyele. Sadu doa lo ye si. No? Nanzi. Obeya biro toba. Eri namiura si reji pijenya. Si reji miyakon. And see the thing, Yanya, Bessia, oh, Mamma Chat, only the Lemon Chat. And I told myself, I'm long with your pity, and I'm my number one man. And I show up our government, so she lays off Nitty, a chew our government. Yah, you will lay up.
Tien lè go, dong sa. Era dong sa. Pira ma nanzi, nasa. Thoba go anezong ta re da sa vete. Thoba ga duka bira. Nalong tuijo paita, unna tuijo paita. Thoba, tuijo ma paita ma de si fong sura he ra jang pia. Sadu muru sa aji re sura nte da lo ma pia. No? Eri achou mane sadu muru miyo soye oke me. Be achou le piyam piyo. เลดอนนี่ดิอ่าเชนัมเบอร์นี่เราไม่รู้เนาะเดี๋ยวเราลงไปเชตั้วโทรเลยว่ะพระอามาตะกะเตียฮอดาลีบอกไปเกิดฮะมะเนี่ยจะโทรไล่ได้เปลี่ยนทีตะกูไปได้นัมเบอร์ไปโตกะกูยောက်ตะกะเนาะเอ้อสะดุมุรุเสลีไตเจิดอาลีเนเนผิดละได้เฉยมาญาติสาพยาขอยังกันนี่เตียฮอไปไล่ อาศีรังวตายังกายောปตวินอติติตติสุทโธอภิฏวิญญาณโนนิรัตถังวะกะเลงกะรังปรบัตตังอเสตนังดาลิหอไปเลยเตยตาจิตติตาอาศีรังวตายังกายောปตวินอติติตติมะจารอบู แต่เมยขันธากูจี้ก็เมยจี้เด้มาเหมยวะไล่เมอ๋อพะยาก็รีมายด์ลงเมฆานากอก็มาจาเมมีเมยจี้เด้มาตะยะไล่เมสอดออภิฏวิญญาณสอดอสุญญาติญิเมฆะเมนฤกาเมเนเมกวยเยเยเซเซสุญญิตอเมมะมามูลาปริตัยสุญญาติญิเมฆะเมนฤกา มันแน่มันก็เยเยเซเซสัญญารอดมั้ยอ้าบลาวไปบดุก็บดุก็ฉิฉิเนาะเตปี้ได้สุดาเนี่ยไอ้นี่จะเอาไอ้บอมมาต้องเยไม่ท้าอูยล่ะอีละ3000ปุ๊บพี่တော့มาแกเนี่ยพี่ติเนี่ยนอกมะล่ะเนี่ยเปลี่ยนไล่ติอ้าရှင်นึงก็ได้ฉิไล่แต่ละตีแล้วตีย้อนตั้วเลยดิเว้ไอ้กันหลุเตยอดโหตรวีดอพี่ตะคู่ตั้วเลย พนักกะลีซี้ตัวพนักกะลีเป็ดแล้วจုံได้ไอ้ไอ้มาพนักสุขกะลีဝင်ทาแก่ได้กับพนักสุขกะลีมิ้นท์อินทาแก่ไปเฮ้ทาแก่ทาแก่ยันลาတော့เป้พนักสุขย้ายอยู่ตัวตอนนี้ก็หลูจีเทวีโหไปไอ้คณะปู่ทามาเบยละกะพนักสุขเราก็ไม่ตันเนาะเนาะตบบอกตาตอนนี้ก็หลูจีเปียซี้ตัวโหไปไอ้คณะเล็กกะมายะได้ล่ะ ไม่อยากรู้บรรณเตียนเป็ดเห็นเนาะไอ้นั้นมาท้าลงอย่าสอดอสุญญาติยังไม่กระมีนี่ก็ไม่แน่แม้กวยเยเยเสร็จๆซุบิงานยาติผิดล้วยอภิฏวิญญาณโนวิญญาณกินมีสุยปรบัตตังจีขุ้ยลิ้นดะโพหลอดเตยอาสาผิดมั้ยอเสดนะสิ้นเสดนะไม่ศีรโดยด้วยจองนิรัตถังวะกลิ่นกระรัง บารมะอนิตตาระไม่ใช่เด้ฟွဲโลเวเลบันตาโลเวสุญญะเมเอ้อล่ะญาติสาวเปียก้องยิงก็นี้ปิ๊ดตานวิกกถาเนี่ยวิปัตตนากถากถานะคู่ฮ้อปิ๊ดญาติสาวเปียเนี่ยเจตนาดีกองอสงอ๋อปริตัยอโยเนี่ยอยีเวจั่นเนาะเตยตะบาผิดเด้ลูกပြောจิ๋น ยานะผิดเลยเปียวดาเปียวได้จ้ะบ่อยนี่เราเปียวมากยานะผิดเด้สุดะสึกาเปียวไล่อย่าล่ะไม่พอธรรมรัตตะโกอองสุรุชื่อบ่อยนี่ดูโลซึ้งซะเสนาติตุปะเวตุปฏิตันติบวะ 3 บวชตองบามาเนียอ้อมแม่ปฏิตันนี่บาผิดไปแล้วเอ้อล่ะมาอยากจะบวชตอฏิตาตันตระองค์การะภูมิบวชตันตระขยีสุรังกามีจีเกขึ้นเดลังก็ช่องยะราเนี่ยดูเลยตันตระขยีสุราบาเนี่ยดูเลยมีเกขึ้นเดลังก็ช่องยะตะโลเป็นดิกะนี่ เอริตันตระขยีมิงแกขึ้นเดลังหาอสงตัดปีปริตัยอยะตาไม่พอไปพูล่ะญาณภิปิโซเดสกาก็ดูอองเปล่าเนาะ
သောတိရသန္တရဩဃရဘူမိဘဝသန္တရခယိမိခေခင်းနဲ့လံကဒီကနေ့ဆုံးပြီသောတိတော်အတုသမုဒ္ဒောမျက်ရည်သမုဒ္ဒရာခံသွားပြီဘာပြောမလဲမျက်ရည်သမုဒ္ဒရာမျက်လုံးလေးသေးသေးလေးပါပဲအတိတ်သန္တရာကရှီလျာလုံးလို့ ญาติญาติน่ะตัวก็ญาติน่ะรอก็ญาติน่ะตะบิ้วๆจ้องโหยะได้เมญีนี่ผิดไหนยังตั้งถ้าตั้งถ้าตั้งถ้าไอ้เมญลงนี่ซีๆนี่ก็จ่าได้เมญีก็เป็นเลยได้ก็ยีแท้ม้าไหนเนาะเอ้อล่ะจ้ะดีเมญลงก็บาเปาะเมญีตมุฏฐระยะหันนาพี่ตัวนอกถ้าจ่าได้เอ้อล่ะก็ตอตีรอาตุตมุฏฐโหเมญีตมุฏฐระคันแก่เลยพี่ดิโลเปาะล่ะ ဘဝခရီးဆုံးသွားပြီမိကြီးကခင်းနဲ့လမ်းကြီးဟာဆောင်းတော့ပန်းခင်းတော့လမ်းကိုဆက်လက်ယူရှောင်းပြီမြဲရည်သမုဒ္ဒရာကြီးခံသွားပြီပြီးသွားနော်အဲ့ဒါပါလဲဆိုသူနာပြုလုပ်ငန်းရဲ့အကျိုးကျေးဇူးရသော်ပြခံဆောင်သောအိဆက်ရာကထမိဘူတဲ့ရေကိုယ်တိုင်ရေသွေးကြိုပြီးတော့တိဒ္ဓယဟန်ကိုပြုစုတော့မူသွားတာမြတ်စွာဘုရားရှင်းလား ပြီးတော့မှသံဃာတော်တွေကိုစုဝေးပြီးတော့ဟေးတိဒ္ဓယဟန်ရုပ်အလောက်ညောင်းဆောင်မှာတင်းကြောင်းပြင်ထုတ်ပြီးတော့မိသိန်းကျော်ကြွဲကြံတဲ့အယုဒတ်ကိုဇေဒီလေးတင်လိုက်ကြဒီလိုအမိတ်ရှိပြီးတော့မှသံဃာတော်တွေကိုစုပြီးတော့မြတ်စွာဘုရားနှစ်ချက်ပြောရောဘိကဝေမဥပတဟိယသောကိလနာဥပတဟိယ ญาณโตงาพญาရှင်ကိုပြုစုလို့ကျွေးခြင်းနဲ့ဆိုရင်ဒီလာနာကိုပဲလို့ကျွေးကြတော့ဘုရားကလို့ကျွေးခြင်းနဲ့ပုဂ္ဂိုလ်ဒီဘာကိုလို့ကျွေးကြမလဲအော်သူနာပြုလုပ်ငန်းရဲ့ပန်အိုးနီးယားဟာဘုရားဂေါတမဘုဒ္ဓနော်အဲ့ဒီနောက်မှာဂျီဇပ်အဲ့ဒီနောက်မှာမိုဟာမက်နော်ဘုရားစောစုံးမဲ့တာမေကုတော့နောက်ရောက်တယ် အဲ့ဒါနောက်မရောက်စေခြင်းဘုန်းကြီးတို့အားလုံးကဒါတိုက်တွန်းတယ်ဘေကဝေယံတို့များအိုချင်သောအိုချင်သားတို့မမဥပမမဥပဋ္ဌာကိနမမငါဘုရားရှင်ကိုရောမြတ်ကိုဥပဋ္ဌာကိုလှုပ်ကျွေးလိုရဲဆိုတဲ့ပုဂ္ဂိုလ်ဒီဂီလာနာဥပဋ္ဌာတဘောဂီလာနာကိုလှုပ်ကျွေးရမယ်ငါဘုရားကိုလှုပ်ကျွေးလိုလည်းရင်ဗါရလေဂီလာနာကိုလှုပ်ကျွေးရမယ် ဘေကဝေယံတို့များဟောခြင်းသားတို့မမဝဆနေနမမဩဝါဒကာရကိနငါပြန်ရှင်ကိုရမြတ်ရဲ့ဆုံးမကိုလိမ့်နာတဲ့ပုဂ္ဂိုလ်မှန်သမျှဟာဂိလာနောဥပဒတဘောဂိလာနာတွေကိုလှုပ်ကျွေးရမယ်ငါပြန်ရဲ့ဆုံးမကိုနားထောင်နေဆိုရင်ဗါရလေဂိလာနာကိုလှုပ်ကျွေးကြသီလရဲ့ကနေ ญาณบะมะจัมมะวาผิดติก็อนามาศีลีนาตีเลยะกะนะมะปิสุเยอาบะตินสีตองกุเปาะติงาพะยาก็หลุจุยหลุเลยกีลานะก็หลุจุยจางาพะยาเยซงมาก็ไลนาเรปุคคุรีหากีลานะก็หลุจุยจามะมะโอวาทะกัลกีนะกีลานะอุปัตตะตะบะนาตะกุก็มะมะมะจังยะหันศีลาก็ตีเลยะนะมะปิสุเยบาเรละ အဘသင်္စေဆိုတော့တာဟာဓမ္မနဲ့ဝိနယနှစ်မျိုးပြောတာ။ဘာနဲ့ဘာနဲ့။ငါပြားကိုလှုပ်ကျွေးလိုလေဂီလာနာလှုပ်ကျွေးကြ။ငါဆုံးမနားထောင်တဲ့ပုဂ္ဂိုလ်ဒီဂီလာနာလှုပ်ကျွေးကြအဲ့ဒါဓမ္မ။သင်လျက်နဲ့မပြုစုအဘသင်အဲ့ဒါကဝိနယ။အဲ့တော့ဘုရားသာသနာမှာဘာလဲဆိုတော့ဓမ္မဝိနယရှိတယ်။ဘာပါလဲ။ အဲ့ဒါကြောင့်အာလောသောသူတော်ကောင်းတွေဒီဓမ္မနဲ့ဒီဝိနည်းယသံဃာတော်ရှင်များတွေကိုဥတည်၍ဟောကြားညွှန်ကြားတာဖြစ်တော်လေးပဲသံဃာတော်ရှင်များတွေရဲ့တပည့်တရားဓမ္မတွေအားလုံးပေါ်ဒီဓမ္မဝိနည်းယကိုလိုင်းနှံကျင့်သုံးရင်ပြည့်ဖြစ်မှာလားအေးကောင်းကျိုးဖြစ်ဖို့ပဲရှိတယ်အဲ့ဒါကြောင့်ဗုဒ္ဓရှင်တော်ရဲ့ဆုံးမဩဝါဒဓမ္မဝိနည်းယအတိုင်းနော်မေတ္တာပြတ်ထန်းတဲ့လူမှုရေလုံငန်းများကရု
ဒီလိုပဲဖြစ်ရမေးဆိုတာကကိုနေကဘုန်းကြီးရှေးပဲသုံးသပြတဲ့သုံးသချက်တွေကိုကြည့်ပြီးတော့ပြည်သက်ကြီးတိုင်းပြည်ရဲ့လိုအပ်ချက်
Yidu bidari ya lua che, gabaji ya lua che go ji biro, miya miya ji luk chui ja lu, ala go dikini, tai nom biro, pungi ruja hobyo je go, nya raunga te, na yue so biro di ma jau te. Pagayama pungi ruja balo mleso project kushi, International Dhamma Center pungi ruja saja. Gabaya ya ga, gabale khayi de, tourist pong leo miya sware ma, โบราณภาษาเสวนดาเรทัวริสต์ตรงเนี้ยป่ะบางอย่างเราบีสโลจิพญาฤจิดับบ่ยาจ้องยาจ้องยาจ้องได้ดีဝင်ပြီးတော့จ้องသလိုမေးပြီးတော့ပြန်ပြန်သွားမမနိုင်ငံရဲ့ရင်ချင်းမှုဘာသာရေးအနှစ်သာရကိုတိတိကျကျရမသွားချဘာကြောင့်လဲစနေတဲ့ထရင်းလုပ်ပြီးတော့သင်ကြားပို့ချပေးမယ်စင်တာဂျစ်အဲ့ဒါတဲ့ပကန်နေပြီးတော့မှာအင်တာနက်ရှင်ဓမ္မစင်တာတခုထောင်ပြီးတော့ ตนนี้วุฒิฐานะเนี่ยบ่งี้รู้บุรุษแตกตัวเนี่ยไอ้นี่มันเล่ด้วยพี่ตั้งกันรอดิจ้วงเจ๋นตัดหมอกได้ตั้งกันรอเล่จักทาพี่กบายะก็ลาได้ไอ้คีเนี่ยโตริสิด้วยเมเมซวยพี่เมเต็มเมซะรุชิยเต็มเปิ้มเมเจ่มเมซวยเปียปะเมไอ้ดิเซนดาตะคู่ก็ถองบ่อย่าเนยะนี่มันบ่งี้รู้โรงงานซะซ้ําเมซะรุอาล้องด้วยเนาะไปซ่ามาชื่อมามาลงมาผิดผู้ปริตัย ยิจิราเอราโปรเจกต์ตะคู่ลงไปสโลจิติเมนพาวเวอร์ลูอะนี่ก็แมทีเรียลพาวเวอร์ปิสิอะ3ก็တော့มันนี่พาวเวอร์ปิสันอะ4ก็တော့ไมน์พาวเวอร์6ซ้วยเอริเอ็มเลกูปองมาโปรเจกต์ตะคู่สนิทจะဖြစ်ပါတယ်အဲ့ဒါကိုဘုန်းကြီးတို့နေ့ရက်နေ့မှာစာမယ် အားလုံးကိုဖိတ်ခေါ်ပါတယ်လူချင်းတဲ့ပုဂ္ဂိုလ်ပေါင်းပိုက်ဆံအထုပ်ပတ်ပြီးတော့လာကြပါနော်အဲ့တော့ဝဲကမ်းပါပဲအဲအားလုံးသောသူတော်ကောင်းတွေနော်ကျေးဇူးတင်ပါတယ်ဘုန်းကြီးတွေပြောသမျှအတိုင်းပြီးတော့နားထောင်ကြနော်ကရုဏာပြတ်ထားတဲ့လုပ်ငန်းလောက်ကြတဲ့အခွင့်အတွက်ကရုဏာဘာဝနာတဲ့ဘုန်းကြီးတွေဒီကနေ့ပြောပြတယ်ကရုဏာဘာဝနာများများပို့ခြင်းဖြင့်တိုင်းပြည်နဲ့ကမ္ဘာမှာဗာတရားထ
Boy, the cow time beam. Doga badasa ne doga. Hondo the baby bani na. Don't go, sir. Baya badasa nebeya Hondo the baby bani na. So? Doga badasa ne doga Hondo the baby bani na. Doga bada go sing the basinya bim bangin do yoshi ni jagongo. The baby loves only bigongo bani no that do a bongo di. Nedo ka sinya maji begadi ko yoshi ba chanda jagongi. Onto go onto gongzwa madwe jido muja baze gongadi. Aya bada live ye be me be me be lene be se be sa di be yam yo mu do sa ya yu ni ya gong da. Ta be me lo zong ni pi gong da pa ni no ta doa bong do di ni be ya. Be yam kin we bi ro nye ya yi na le pi zong ya gong di hon tu po hon tu. Kong zwa ma tu yi pi do mu ya ba se gong da di.
ဘဂဗတ္တညာတိပြဒနာဘောဂပြဒနာရောဂပြဒနာစသည့်ပျက်စီးခြင်းမျိုးမျိုးကြောင့်ဆိုရင်ပူဆွေးစိတ်မအေးပဲရှိ၍နေကြကုန်သောဒါပေမဲ့လုံးစုံသည့်ပြေကုန်သောပါဏိနောသတ္တဘုံတို့သည်နေသောကသောကကင်းဝင်းပြီးတော့စိတ်အေးချမ်းသာရှိကြကုန်သည်ဟောတုဘဝတုကောင်းစွာမသွေပြစ်တော်မူကြပါစေကောင်းသတည်း Idami Bonyam Bodhi Nyanata Pisiya Hadu Shambhya Yadvi Dada I Karunadana Ikamudi Bodhi Nyai Atalava Pshibhasidari Ikamu ကုသိုလ်အယယဤအဘောပါကကို32ပုံကျင်လီကုန်သောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမြဝေငှပါကုန်၏ထောထောများစွာသတ္တဝါတို့သည်ဤကောင်းမှုကို ကြာတိကြ၍အမြရ၍ဝန်တာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြအမြအမြယူတော်မူကြပါကုန်သော No.